ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ယူနာတော်ဆင်မြဲတည်တဲ့ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးစွာချီးမွမ်းပါတယ်။အပတ်စဉ်ကျွန်တော်တနင်္လာနေ့တိုင်းမှာပြုလုပ်နေကြဖြစ်တဲ့နဝေဒိမိတ်တာရဲ့တမန်ကျမ်းစာသင်ကြားခြင်းအစီအစဉ်ကိုကျွန်တော်တို့အစပြုဖို့ဖြစ်ပါတယ်။ဒီကနေ့မှာတော့ကျွန်တော်တို့ရှမာကုခရစ်ဝင်ကျမ်းခန်းကြီး၈အပိုက်ငယ်20ခွန်ကနေ30အတွင်းမှာပါတဲ့အကြောင်းအရာကိုကျွန်တော်တို့အတူတကွလေ့လာသွားဖို့ဖြစ်ပါတယ်။ရှမာကုခရစ်ဝင်ကျမ်းခန်းကြီး၈အပိုက်ငယ်20ခွန်ကနေ30ကျွန်တော်အားလုံးအတူတကွကြားနာနိုင်ဖို့ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။အတူတကွကြားနာကြပါစို့။ယေရှုသည်ဖိလိပ္ပုကဲသရီမြို့၏ခြေလက်သို့တပည့်တော်တို့နှင့်တကွကြွတော်မူစဉ်လမ်းခီး၌လူများတို့သည်ငါ့ကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုတပည့်တော်တို့ကိုမေးမြန်းတော်မူလျှင်လူအချို့ကကိုတော်သည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကပရောဖက်တပါးပါဖြစ်သည်ဟု၍၎င်းဆိုကြပါ၏ဟုလျှောက်ကြသောသင်တို့သည်ငါ့ကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုမေးမြန်းတော်မူလျှင်ပေတရုကကိုတော်သည်ခရစ်တော်ဖြစ်တော်မူသည်ဟုလျှောက်လေ၏ကိုတော်၏အကြောင်းကိုအဘယ်သူအားမျှမပြောစိမ့်သောငါတပည့်တော်တို့ကိုပြညတ်တော်မူ၏ဖတ်ကြားတော်တဲ့နှုတ်ကပတ်တော်ခေတ်ဆက်ဆက်ဖျားရှင်ကောင်းကြီးပေးထားတဲ့ကောင်းကြီးပေးလာတဲ့သူရဲ့နှုတ်တော်တရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာတည်တည်ပုံမှာဖျားသခင်အသစ်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်နဲ့ခဏစတောင်းအနှံမှုဖြစ်ပါတယ်ယေရှုရှင်ဖာကိုရော့ကိုယေရှုတင်တဲ့ဖာယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတော်ကိုကောင်းချီးပေးပြီးတော့မှကိုရော့ပို့ဆောင်လာတော့ကြောင့်ယေရှုတင်တယ်ဒီနေ့ညပိုင်းအချိန်တိုင်းမှာလဲသားတို့ကြိုတင်ချင်းချက်တဲ့အတိုင်းပဲနာမတော်၌စုယုံပြီးတော့မှနှုတ်ကပတ်တော်များကိုအထူးတကွလိလာစင်ကြယ်နှလုံးသွင်းကြမှာဖြစ်ပါတယ်ဘုရားသခင်နှုတ်ကပတ်တော်အားဖြင့်စကားပြောပါသွန်သင်ပါတိဆောက်ဆန်တဲ့ကောင်းချီးမင်္ဂလာဖြစ်စေပါနောက်ဆက်စီတာဖြစ်စေတတ်တဲ့ရမှန်သမျှကိုယေရှုဖျား၏မြတ်သောနာမ၌စီတာလည်းဖေရှားတယ်တက်တော်ထဲမှာနှုတ်ကပတ်တော်ခံယူခြင်းကြားနာခြင်းအားဖြင့်သားတို့သည်ကိုရော့ကိုအတူတကွကိုးကွယ်မဲ့ဤအချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဖျား၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံ့ပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ဘုရားသခင်ရဲ့ကျေးဇူးတော်ကိုကျွန်တော်အထူးပဲကျွန်တော်ချီးမွမ်းပါတယ်ဒီနေ့မှာတော့ကျွန်တော်တို့မာကုအခန်းကြီး၈အပိုက်ငယ်20ခွန်ကနေ30ကိုကျွန်တော်အခြေပြုပြီးတော့မှခရစ်တော်ဖြစ်တော်မူသောအစီခံကျွန်ဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့အတူတကွလေ့လာသွားဖို့ဖြစ်ပါမယ်ခေါင်းစဉ်ကိုဒုတိယအကြိမ်မြောက်ပြန်ပြောပြရစီခရစ်တော်ဖြစ်တော်မူသောအစီခံကျွန်ခရစ်တော်ဖြစ်တော်မူသောအစီခံကျွန်အားလုံးသိထားပြီးတဲ့အတိုင်းပဲကျွန်တော်ဒီ2021ပထမအပတ်တနင်္လာနေ့ကနေစပြီးတော့မှရှမာကုခရစ်ဝင်ကျမ်းကိုကျွန်တော်တို့အတူတကွစဉ်းစားလာတဲ့အခါမှာခေါင်းစဉ်တိုင်းကိုကျွန်တော်တက်တိုင်းမှာအစီခံကျွန်ဆိုတဲ့ဝေါ်ဟာရစကားလုံးအငြင်းတန်းပါနေတယ်ဆိုတာကိုမိတ်ဆွေသတိထားမိမှာဖြစ်ပါတယ်ကျွန်တော်ရဲ့ခေါင်းစဉ်တွေမှာပါတဲ့ဒီအစီခံကျွန်ဆိုတဲ့သုံးဆွဲမှုဟာယေရှုခရစ်တော်ဖခင်ကိုရည်ညွှန်းပြီးတော့မှကျွန်တော်သုံးဆွဲနေတာဖြစ်ပါတယ်ဘာလို့လဲဆိုရှင်မာကုခရစ်ဝင်ကျမ်းကယေရှုခရစ်တော်ဖခင်ကိုအစီခံကျွန်တစ်ယောက်အနေနဲ့ဖော်ညွှန်းနေတဲ့ကျမ်းတစ်ကျမ်းဖြစ်တယ်ရှင်မာကုခရစ်ဝင်ကျမ်းရဲ့အဓိကတော့ချက်ကျမ်းပိုက်ဖြစ်တဲ့မာကု10:45မှာပင်လင်တမန်ကျမ်းစာကပြောလဲလူသားသည်သူတစ်ပါးကိုစေစားခြင်းကမလားသူတစ်ပါးရဲ့အစီကိုခံခြင်းကလာတယ်လို့ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်ဒါကြောင့်ရှင်မာကုခရစ်ဝင်ကျမ်းတစ်ကျမ်းလုံးဟာယေရှုခရစ်တော်ဖခင်ရဲ့အစီခံကျွန်ဖြစ်ခြင်းကိုအသားပေးတဲ့အလေးထားတဲ့အဓိကမိမောင်းထိုးပြတဲ့ကျမ်းတစ်ကျမ်းဖြစ်ပါတယ်ဒီနေ့မှာလဲယေရှုအရှင်ယေရှုဆိုတဲ့အစီခံကျွန်ဟာကောင်းကင်ကဘုရားသခင်ကိုတော်တိုင်ကမ္ဘာမြေကြီးကိုဆေလွတ်လိုက်တဲ့လူသားတွေကိုအပြစ်ကနေကယ်တင်မဲ့ဘုရားသခင်ဗိတ်သိက်ပေးထားတဲ့
မေရှိယဒီဟုသောခရစ်တော်ဖြစ်တယ်ဆိုတာကိုကျွန်တော်ဒီနေ့အတူတကွဆွေးနွေးသွားဖို့ဖြစ်ပါတယ်ကျွန်တော်ဒီမာကုရှေအပိုင်ငယ်20ခွန်ကိုကျွန်တော်တို့ကြည်လာတဲ့အခါမှာကျမ်းစာလေးကိုကျွန်တော်ပြန်ဖတ်ပြချင်ပါတယ်ယေရှုသည်တဲ့ဖိလိပ္ပုကဲသရီမြို့ဤကျေးလက်သို့တပည့်တော်တွေနဲ့တကွကြွတော်မူစဉ်လို့ပြောပါတယ်တရသောအခါမှာယေရှုခရစ်တော်ဘုရားဒေသစာကြီးကြွချီရင်းနဲ့ဖိလိပ္ပုကဲသရီမြို့ရဲ့ကျေးလက်ဒေသကိုသူရောက်ရှိလာတာဖြစ်ပါတယ်အဲ့ဒီဖိလိပ္ပုကဲသရီဆိုတဲ့မြို့လေးကိုကျွန်တော်ဒီအစီအစဉ်ကိုကြည့်ရှုနေတဲ့ဒီကျမ်းစာသင်တန်းမှာအတူတကွပါဝင်တက်ရောက်နေတဲ့ညီကောင်မောင်နှမတွေကိုနည်းနည်းလေး mix up ပေးချင်ပါတယ်ဒီဖိလိပ္ပုကဲသရီမြို့ဟာယေရုရှလင်မြို့ကနေတိုင်းတာမယ်ဆိုရင်မိုင်120ဆိုတာကျွန်တော်ပြီးခဲ့တဲ့2020တုန်းကယေရှုသည်ခရစ်တော်ဖြစ်တော်မူ၏ဆိုတဲ့အကြောင်းကိုကျွန်တော်သင်တုန်းကကျွန်တော်လေ့လာတဲ့စာအုပ်တအုပ်မှာတော့ယေရုရှလင်မြို့နဲ့ဖိလိပ္ပုကဲသရီမြို့ရဲ့အကွာအဝေးကိုမိုင်120လို့ဖော်ပြခဲ့တဲ့အတွက်ကြောင့်ကျွန်တော်120လို့သုံးစွဲတာဖြစ်ပါတယ်ဒီအတော်အတွင်းမှာပေါ့နော်ဒီမာကုရှစ်20:30ကိုကျွန်တော်လေ့လာဖို့ကျမ်းစာကိုတဖန်ပြန်လည်လေ့လာပြင်ဆင်တဲ့အခါမှာတော့ကျွန်တော်လေ့လာတဲ့နောက်ထပ်အကြောင်းအရာတစ်ခုကတော့ယေရုရှလင်မြို့နဲ့ဖိလိပ္ပုကဲသရီမြို့ရဲ့အကွာအဝေးကို105မိုင်လို့နောက်စာရေးဆရာတယောက်ကထပ်ပြောတာဖြစ်ပါတယ်ဒါကြောင့်120မှန်လား105မိုင်မှန်လားတော့ကျွန်တော်အတိအကျတော့မပြောနိုင်ပါဘူးဘာလို့လဲဆိုရင်ဒီပညာရှင်တွေကလည်းဟလာကျွန်တော်မြင်ပါတယ်သူတို့လေ့လာတွေ့ရှိချက်တွေပေါ်မှာသူတို့အခြေခံတာဖြစ်နိုင်တယ်လမ်းဖြောင်းနဲ့သွားတာလားနည်းနည်းလေးကွေးကောက်ပြီးသွားတာလားစသည်ဖြင့်ကွာဟာချက်ရှိကောင်းရှိနိုင်တယ်ဒါပေမဲ့ယေဘုယနဲ့ကျွန်တော်ပြောမယ်ဆိုရင်တော့ယေရုရှလင်မြို့နဲ့ဖိလိပ္ပုကဲသရီမြို့ဟာမိုင်100ကျော်150တော့ဘာလို့မဟုတ်ဘူးနော်100စွန်း100ကျော်လေးဝေးတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ယေရုရှလင်မြို့နဲ့ဖိလိပ္ပုကဲသရီသည်မိုင်100ကျော်မိုင်120မိုင်105မိုင်အဲ့အကွာဝေးလောက်မှာဝေးကွာတာဖြစ်ပါတယ်သူကဂါလိလဲအိုင်ကနေတိုင်းတာမယ်ဆိုရင်တော့ဂါလိလဲအိုင်ရဲ့မြောက်ဘက်စွန်းမှာရှိတယ်ကီလိုနဲ့ဆိုရင်တော့ကီလို40ကျော်မိုင်နဲ့ဆိုရင်တော့24.8နော်25မိုင်ပေါ့ရေဘူးရပြောမယ်ဆိုရင်တော့အဲ့လောက်အကွာဝေးမှာဖိလိပ္ပုကဲသရီမြို့ကရှိနေတာဖြစ်ပါတယ်ယေရုရှလင်မြို့ကနေတိုင်းမယ်ဆိုရင်105မိုင်သို့မဟုတ်မိုင်120ဂါလိလဲအိုင်ကနေတိုင်းမယ်ဆိုရင်တော့ကျွန်တော်တို့24မိုင်နဲ့25မိုင်ကြားပေါ့ကျွန်တော်တို့25မိုင်နီးပါးလောက်မှာရှိတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီဖိလိပ္ပုကဲသရီမြို့ဟာဂရိလူမျိုးတွေနဲ့ယောမလူမျိုးတွေရဲ့ယဉ်ကျေးမှုတွေရောထွေးနေတဲ့မြို့တစ်မြို့ဖြစ်ပါတယ်နောက်ဘာဟီရဝါဒလို့ခေါ်တဲ့ paganism ပေါ့ paganism ဆိုတာကအဲ့ဒီခရစ်တော်ယေရှုခရစ်တော်ဖခင်တို့တတ်တော်ထင်ရှားရှိစဉ်ကာလမှာကမ္ဘာဘာသာကြီးလို့သတ်မှတ်တဲ့ကမ္ဘာဘာသာကြီးတွေကအဲ့ကမ္ဘာဘာသာကြီးတွေထဲမှာအဓိကကမ္ဘာဘာသာကြီးတွေထဲမှာမပါတဲ့ယုံကြည်သက်ဝင်မှုကွဲပြားခြားနားတဲ့အဖွဲ့အစည်းသေးသေးလေးတွေကိုခေါ်ဝေါ်တဲ့အသုံးအနှုန်းဖြစ်ပါတယ် pagan ဆိုတာကဆိုတော့ဒီဘာဟီရဝါဒဒီ paganism နဲ့ပတ်သက်တဲ့ဗိမာန်တွေရုပ်ထုတွေနဲ့ပြည့်နှက်နေတဲ့မြို့တစ်မြို့ဖြစ်ပါတယ်ဒါကြောင့်ဒီဖိလိပ္ပုကဲသရီမြို့ကဘလို့ဖြစ်လာလဲဆိုရင်ဒီအစ္စရေးနိုင်ငံထဲမှာဖိလိပ္ပုဆိုတဲ့မြို့ကဖိလိပ္ပုဆိုတဲ့မြို့ကနှစ်မြို့တောင်ရှိတယ်တစ်မြို့ကတော့ဟေရုအန်တီပါအုပ်ချုပ်တဲ့နယ်နိမိတ်ထဲမှာရှိတယ်တစ်မြို့ကဟေရုအန်တီပါဆိုတာကျွန်တော်အားလုံးသိပါတယ်နော်ဟေရောဒိကိုယူခဲ့တဲ့ပုဂ္ဂိုလ်ပေါ့နော်ဗတ္တိဇယောဟန်ကိုစိတ်ဆိုးပြီးတော့မှထောင်ချခဲ့တဲ့ပုဂ္ဂိုလ်ဟေရုအန်တီပါအုပ်ချုပ်တဲ့ပိုင်နက်ထဲမှာလည်းဖိလိပ္ပုမြို့တစ်မြို့ရှိတယ်လို့အဲ့ဒီမြို့ရဲ့နာမည်ကိုကဲသရီမြို့တစ်မြို့ရှိတယ်လို့အဲ့ဒီမြို့ရဲ့နာမည်ကိုသဘောကျတဲ့အတွက်ကြောင့်ဘာလို့အဲ့ကဲသရီဆိုတာကကဲသာဘုရင်ကိုဂုဏ်ပြုတဲ့အနေနဲ့စီဇာဘုရင်ကိုဂုဏ်ပြုတဲ့အနေနဲ့မှဲ့ထားတဲ့နာမည်ဖြစ်တာဒါကျွန်တော်မြန်မာအဲ့ခေတ်တုန်းကတော့ကဲသရီဆိုတဲ့နာမည်ကရောမအင်ပါရာထဲမှာရှိတဲ့မြို့တော်တော်များများမှာကဲသာဘုရင်ကိုဂုဏ်ပြုတဲ့အနေနဲ့နိုင်ငံတော်အကြီးအကဲတဦးရဲ့အရာကိုအတိမတ်ပြုတဲ့အနေနဲ့ကျွန်တော်ထင်ပါတယ်သူ့ရဲ့ပိုင်နက်ထဲမှာရှိတဲ့
တိုင်းသူပြည်သားတော်တော်များများကမှဲ့ခေါ်လေးရှိပါတယ်အားကြောင့်ဟေရိုအန်တီပါအုပ်ချုပ်တဲ့နယ်နိမိတ်ထဲမှာကဲသရီမြို့တစ်မြို့ရှိတယ်နောက်ပြီးတော့မှဒီဟေရိုဖိလိပ္ပုအုပ်ချုပ်တဲ့နယ်နိမိတ်ထဲမှာလည်းဖိလိပ္ပုကဘာလုပ်လဲဆိုရင်ကဲသရီမြို့တစ်မြို့ကိုသူကတိဆောက်တာဖြစ်ပါတယ်ဒါသူကဘာလုပ်လိုက်လဲဆိုရင်သူ့နာမည်နဲ့ကဲသာဘရင်ရဲ့ဟာလာအမီနာမအရိုက်အရာကိုတွဲပြီးတော့မှဖိလိပ္ပုကဲသရီဆိုပြီးသူမှဲ့ခေါ်ခဲ့တာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ဖိလိပ္ပုကဲသရီဆိုတဲ့နာမည်ဟာရောမဧကရစ်ဘရင်ဖြစ်တဲ့စီဇာကဲသာရဲ့အရိုက်အရာနဲ့ဘွဲ့နာမနဲ့ဒီတန္တရအာနာပိုင်တစ်ယောက်ဖြစ်တဲ့ဖိလိပ္ပုရဲ့အမီနာမနှစ်ခုကိုတွဲပက်ပြီးတော့မှဖိလိပ္ပုကဲသရီလို့ခေါ်ခဲ့တာပဲဖြစ်ပါတယ်เนาะအဲ့ဒီနာမည်လေးသူကမှဲ့ခဲ့တာဖြစ်တယ်ဆိုလိုချင်တာကသူ့နာမည်နဲ့ကဲသာဘင်ရဲ့ဂုံပုတ်ကိုတွဲပြီးတော့မှလူတွေပါဇက်ဖျားမှာတမိုင်းမှာကြံခဲ့ဖို့ဖိလိပ္ပုကဒီရည်ရွယ်ချက်နဲ့သူမှဲ့ခဲ့တာဖြစ်ပါတယ်အဲ့ဒါနဲ့အပိုင်းငယ်29မှာပဲเนาะခရစ်တော်ကလမ်းခရီး၌တဲ့လူများတို့သည်ငါ့ကိုအဘယ်သူဖြစ်သည်ဆိုကြသနည်းဟုတပည့်တော်တို့ကိုမေးမြန်းတော်မူလေခရစ်တော်ကတပည့်တော်တွေကိုဗာမေးလေလူတွေကငါ့ကိုဘယ်သူလို့ပြောနေကြလဲလူတွေကငါ့ကိုဘယ်သူလို့ထင်နေကြလဲငါ့ကိုဘယ်လိုအတိတ်ပဲဖွင့်ဆိုနေလဲဆိုပြီးအရှင်ရှုကဖိလိပ္ပုကဲသရီကြီးလက်မှာဒေသစာကြီးကြွချီနေတဲ့အတော်အတွင်းမှာတပည့်တော်တွေကိုသူမေးမြန်းခဲ့တာဖြစ်ပါတယ်ဒီအကြောင်းအရာကကျွန်တော်တို့ရှမသက်ခရစ်ဝင်ကျမ်းအခန်းကြီး16မှာလည်းကျွန်တော်တို့တွေ့ရမှာဖြစ်တယ်မဿဲမှာတော့မဿဲ16 73ကနေကျွန်တော်တို့ဘယ်လောက်အတော်အတွင်းမှာကျွန်တော်တို့တွေ့နိုင်မလဲဆိုရင်16တွင်းပေါ့မာကုမှာတော့မာကု8 29 30မဿဲမှာတော့မဿဲ16 73ကနေ16အတွင်းမှာဒီအဖြစ်အပျက်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ချစ်တော်မိတ်ဆွေအရှင်ယေရှုသည်ဘယ်သူဘယ်ဝါလဲဆိုတဲ့မေးခွန်းဟာယေရှုခရစ်တော်ဖခင်လူစားတိခံပြီးတော့မှကဘာမြေကြီးပေါ်မှာလူစားတိခံယူထားတဲ့ကိုယ်ခန္ဓာနဲ့သက်ရှိထင်ရှားရှိနေစဉ်ကာလအဲ့ဒီခေတ်ကာလမှာအသက်ရှင်ခဲ့တဲ့လူသားတဦးချင်းစီတွေအရေးကြီးတယ်လို့အခုအသင်းတော်ခေတ်နော်ကျွန်တော်တို့မျက်မှောက်ခေတ်ကာလမှာအသက်ရှင်တဲ့လူသားတစ်ယောက်ချင်းစီသည်လေအရှင်ယေရှုဟာဘယ်သူဘယ်ဝါဖြစ်လဲဆိုတာကိုမှန်ကန်စွာဖြေဆိုတတ်ဖို့အမတန်မှအရေးကြီးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အရှင်ယေရှုဟာဘယ်သူဘယ်ဝါဖြစ်လဲဆိုတဲ့မေးခွန်းကိုတမန်ကျမ်းစာကအဓိပ္ပာယ်ဖွင့်ဆိုတဲ့အတိုင်းကျွန်တော်တို့မတွေ့မြင်ဘူးသဘောမပေါက်ဘူးမဖြေဆိုနိုင်ဘူးဆိုရင်ကျွန်တော်ပျက်စီးခြင်းငရဲကိုကျွန်တော်သွားမှာဖြစ်ပါတယ်ဒါကျမ်းစာကအရှင်ယေရှုကဘယ်သူဘယ်ဝါဖြစ်တယ်လဲဆိုတာကိုပြောထားတဲ့အတိုင်းကျမ်းစာကမိမောင်းထိုးပြတဲ့အရှင်ယေရှုကဘယ်သူဘယ်ဝါဖြစ်လဲဆိုတာကိုကျွန်တော်တို့တည်တည်ချာချာဂဂနနရှင်းရှင်းလင်းလင်းကွက်ကွက်ကွင်းကွင်းနားလေသဘောပေါက်ဟာလာလက်ခံယုံကြည်မယ်ဆိုရင်တော့ထာဝရကာလထဲကိုကျွန်တော်နဲ့မိတ်ဆွေဝင်စားရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တယ်အရှင်ယေရှုသည်ဘယ်သူဘယ်ဝါဖြစ်လဲဆိုတဲ့မိခွန်းရဲ့အဖြေဟာလူတစ်ယောက်ကိုကောင်းကင်သို့လည်းပို့ဆောင်သွားနိုင်တယ်လို့လူတစ်ယောက်ကိုငရဲသို့လည်းပို့ဆောင်နိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီမိခွန်းသည်ခရစ်တော်တက်တော်ရှင်သားရှိတဲ့ကာလမှာပဲအရေးကြီးတာမဟုတ်ဘဲနဲ့အသင်းတော်ခေတ်အခုလိုနောက်ဆုံးသောကာလမှာလည်းဒီမိခွန်းဟာအမတန်မှအရေးကြီးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒီမိခွန်းရဲ့အဖြေကိုခရိယန်လို့နာမည်ခံထားတဲ့သူတွေပဲဖြေဆိုရမှာမဟုတ်ဘဲနဲ့ဖျားသခင်သူ့ရဲ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းထားတဲ့ကဘာသူကဘာသားတန်းပေါင်း9000လုံးဒီမိခွန်းကိုဖြေဆိုဖို့လိုပါတယ်မှန်ကန်စွာဖြေဆိုဖို့လိုတယ်အဖြေမသိသောသူများကိုလည်းအဖြေသိပြီးသားမိတ်ဆွေနဲ့ကျွန်တော်ကမှန်ကန်တဲ့နီလန်းနဲ့အဖြေနဲ့မိတ်ဆက်ပေးဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါဆိုကျွန်တော်ခေါင်းစဉ်နံပါတ်1ပေါ့နော်ခရစ်တော်ဖြစ်တော်မူသောအစေခံကျွန်ဆိုတဲ့ခေါင်းစဉ်ကြီးအောက်မှာဘေးခေါင်းစဉ်နံပါတ်1အနေနဲ့ကျွန်တော်ဗာရေးထားပေးလဲဆိုရင်အရှင်ယေရှုသည်အောက်ဖော်ပြပါပုဂ္ဂိုလ်များမဟုတ်ပါပြန်ပြောမယ်အရှင်ယေရှုသည်အောက်ဖော်ပြပါပုဂ္ဂိုလ်များမဟုတ်ပါဒါကတော့ကျွန်တော်တို့အခန်းကြီး8မာကု8အပိုင်ငယ်29 28အထူးသဖြင့်တော့အပိုင်ငယ်28ထဲမှာအဲ့အကြောင်းအရာတွေကျွန်တော်တို့
တွေ့နိုင်မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အပိုက်ငယ်28ကိုတစ်ချက်လောက်ကျွန်တော်အတူတကွကျွန်တော်ကြားနာရအောင်เนาะမာကု8အပိုက်ငယ်28လူအချို့ကကိုရောဒီဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းအချို့ကအေလိယဖြစ်သည်ဟု၍၎င်းအချို့ကပရောဖက်တပါးပါဖြစ်သည်ဟု၍၎င်းဆိုကြပါ၏ဟုရှောက်ကြသောယေရှုတင်တယ်အရှင်ယေရှုသည်အောက်ဖော်ပြပါပုဂ္ဂိုလ်များမဟုတ်ပါအကယ်၍အရှင်ယေရှုကိုအောက်ဖော်ပြပါပုဂ္ဂိုလ်တယောက်ယောက်နဲ့ညီမျှချင်းထိုးမယ်ထပ်တူထပ်မြပြုမယ်ဆိုရင်တော့မိတ်ဆွေရဲ့အဖြေကျွန်တော်ရဲ့အဖြေဟာဖယားသခင်လိုချင်တဲ့အဖြေမှန်နဲ့တက်ဆင်အောင်လွဲချော်မှာဖြစ်ပါတယ်ဒါကြောင့်နံပါတ်1အရှင်ယေရှုသည်အောက်ဖော်ပြပါပုဂ္ဂိုလ်များမဟုတ်ပါဆိုတဲ့နံပါတ်1ခေါင်းစဉ်ကြီးရဲ့အောက်မှာဘေးခေါင်းစဉ်နံပါတ်အငယ်လေးကကြီးပေါ့ကျွန်တော်ဘယ်လိုပေးထားလဲဆိုရင်အရှင်ယေရှုဟာအောက်ဖော်ပြပါပုဂ္ဂိုလ်မဟုတ်ပါဘူးဆိုတဲ့နေရာမှာဘယ်ပုဂ္ဂိုလ်မဟုတ်ဘူးလဲကကြီးဗတ္တိဇံဆရာယောဟန်မဟုတ်ပါလူတွေကဘယ်လိုထင်လဲအပိုင်ငယ်28မှာလူအချို့ကကိုတော်သည်ဗတ္တိဇံဆရာယောဟန်ဖြစ်သည်ဟု၍၎င်းတပည့်တော်တွေကဖိလိပ္ပုကဲသရီကျေးလက်တဝိုက်မှာတရားဝင်တရားထွက်ကျွန်တော်ထင်ပါတယ်ရိတ်ခါတွေဝယ်ဖို့အစားအသောက်တွေဝယ်ဖို့အရှင်ရှုမပါဘဲနဲ့သူတို့သွားတဲ့အခါမှာသူတို့ကိုအရှင်ရှုရဲ့တပည့်တော်တွေမှမသိတဲ့သူတွေကအရှင်ရှုနဲ့ပတ်သက်ပြီးတော့မှဈေးလိုနေရာမျိုးတွေလူစီကားတဲ့နေရာမျိုးတွေမှာပြောတာဆိုတာတွေသူတို့နားနဲ့ဆက်ကြားရပါလိမ့်မယ်ဟဲ့ယေရှုဆိုတာကိုတလောကခေါင်းဖြတ်အသက်ခံရတဲ့ဗတ္တိဇံဆရာယောဟန်များအသက်ပြန်ရှင်လာတာလားမသိဘူးစသည်ဖြင့်သူတို့ပြောပါလိမ့်မယ်အဲ့ဒီသတင်းစကားတွေကိုတပည့်တော်တွေကကြားထားတဲ့အတွက်ကြောင့်အရှင်ရှုမေးတဲ့အခါမှာအယံသင့်ဒီအဖြေကိုသူတို့ပေးလိုက်နိုင်တာဖြစ်ပါတယ်ဒါကြောင့်လူတွေကဘယ်လိုထင်လဲခရစ်တော်ကိုဗတ္တိဇံဆရာယောဟန်ဒါပေမဲ့အရှင်ယေရှုသည်ဗတ္တိဇံဆရာယောဟန်လုံးဝမဟုတ်ပါဒီလိုထင်တဲ့လူတွေကဘယ်လိုထင်ဆိုအရှင်ယေရှုနဲ့ဗတ္တိဇံဆရာယောဟန်ကတစ်ယောက်တည်းခေါင်းဖြတ်အသက်ခံလဲရတဲ့ဗတ္တိဇံဆရာယောဟန်နဲ့အခုလောလောဆယ်နော်တပည့်တပန်းတွေနဲ့ဟလာဒေသစာကြီးကြွချီပြီးတော့မှတကိုးနမိတ်လက္ခဏာတွေပြနေတဲ့ယေရှုဆိုတဲ့ပုဂ္ဂိုလ်ဟာတစ်ယောက်တည်းလို့သူတို့ကလက်ခံယုံကြည်နေတာဖြစ်ပါတယ်တကယ်တော့ဗတ္တိဇံဆရာယောဟန်နဲ့အရှင်ယေရှုဟာတီးတန့်ပုဂ္ဂိုလ်နှစ်ယောက်ဖြစ်ပါတယ်ဘာလို့ကျွန်တော်ပြောနိုင်လဲဆိုရင်မေတော်မာရိနဲ့ဗတ္တိဇံဆရာယောဟန်ရဲ့မိခင်ဖြစ်တဲ့အေလိရှဘက်ဟာအမျိုးတော်ဆက်တယ်ခရစ်တော်ရဲ့မေတော်ဖြစ်လာမဲ့အပြုကညာမာရိကိုကောင်းကင်တမန်ဂါဗြေလကတန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသေတွေဆွဲမယ်ဆိုတဲ့အကြောင်းကိုလာရောက်ပြောကြားတဲ့အခါမှာဘာသတင်းစကားပြောလဲဆိုရင်ကျွန်တော်အဲ့ဒါလေးကြည့်ရအောင်လုကာခရစ်ဝင်ကျမ်းခန်းကြီး1အပိုင်ငယ်36လုကာ1:36ကိုအတူတကွကြားနာရအောင်ထိုမှတပါအမျိုးမဟုခေါ်ဝေါ်သောသင်၏အဆွေအမျိုးအေလိရှဘတ်သည်ပရိသေတွေဆွဲယူ၍ယခု6လအဝင်ရှိပြီတွေ့နော်အပြုကညာမာရိနောင်လာမယ့်အနာဂတ်ကာလမှာမေတော်မာရိဖြစ်လာမယ့်အပြုကညာမာရိတန်ရှင်သောဝိညာဉ်တော်အားဖြင့်ပရိသေတွေဆွဲယူမယ့်အမှုရာကိုကောင်းကင်တမန်ဂါဗြေလကလာရောက်ပြောဆိုနေတဲ့အချိန်မှာအပြုကညာဖြစ်တဲ့အတွက်ကြောင့်ကျမယောက်ျားနဲ့လည်းမဆက်ဆံဘူးပါဘူးဟာလာအပြုကညာတယောက်ကကိုဝင်ရှိမယ်ဆိုတာဘယ်လိုဖြစ်နိုင်မလဲလို့မာရိအနေနဲ့မေကွန်းထုတ်ဖို့ပြင်ဆင်နေတဲ့အချိန်မှာကောင်းကင်တမန်ဂါဗြေလကပြောလဲဖျားမတက်နိုင်တဲ့အမှုတစ်ခုမှမရှိဘူးတစုံတစ်ခုမှမရှိဘူးမင်းအမျိုးထဲမှာအမြုံမလို့သူများတွေခေါ်ဝေါ်နေတဲ့အေလိရှဘက်တောင်မှကိုဝင်ရတာ6လအဝင်ရှိပြီအဲဆိုအေလိရှဘက်နဲ့ဟာလာဇာခရိကအရွယ်လွန်နေပြီဗျာသားသမီးထွန်းကားနိုင်တဲ့အသက်အရွယ်မဟုတ်တော့သားသမီးထွန်းကားနိုင်တဲ့အချိန်ကာလကိုကျော်နေပြီဒါပေမဲ့ဖျားတကူတော်နဲ့ဗတ္တိဇံဆရာယောဟန်ဆိုတဲ့သားသမီးယတနာကိုသူတို့ပိုင်ဆိုင်ရရှိတာဖြစ်တယ်ကျွန်တော်ပြောချင်တာကမေတော်မာရိဝမ်းကြတိုက်ထဲမှာအရှင်ယေရှုလူဇာတိလာခံယူတဲ့အချိန်ဗတ္တိဇံဆရာယောဟန်ကလည်းသူ့မိခင်ရဲ့ဘိုက်ထဲမှာတနည်းအားဖြင့်ပြောမယ်ဆိုရင်ဗတ္တိဇံဆရာယောဟန်နဲ့အရှင်ယေရှုဟာ6လကြီး6လငယ်ဖြစ်တယ်ကျွန်တော်အသင်းတော်မှာဆိုကျွန်တော်အမြဲတမ်းပြောနေတာရှိတယ်ကျွန်တော်အသင်းတော်ကမိသားစုတစုရဲ့သားအာရုံလို့ခေါ်တယ်အာရုံက3လပိုင်းမှမွေးတယ်ကျွန်တော်သားရာဖီကာက9လပိုင်းမှမွေးတယ်သူတို့နှစ်ယောက်က6လကြီး6လငယ်ဒါကျွန်တော်အမြဲတမ်းပြောတာဗတ္တိဇံဆရာယောဟန်နဲ့အရှင်ယေရှုလိုပဲဒီနှစ်ယောက်ကဟာလာ6လကြီး6လငယ်ဒါကြောင့်ကျွန်တော်ဒီမှာပြောချင်တာကအရှင်ယေရှုနဲ့ဗတ္တိဇံဆရာယောဟန်ကတယောက်တည်းဖြစ်เสียအကြောင်းမရှိဘူးဘာလို့လဲအမေမတူဘူး
အသက်အရွယ်လည်းမတူဘူးတယောက်က Elizabeth 1 byte ထဲမှာရှိနေတဲ့ခါမှာတယောက်ကမာရိရဲ့1 byte ထဲမှာရှိနေတယ်ဒါကြောင့်ကျွန်တော်ပြောချင်တာသူတို့နှစ်ယောက်ဒီဆွေမျိုးတော်ဆက်တော်ညာလဲလူကာ136ရောက်တီးတန့်ပုဂ္ဂိုလ်နှစ်ယောက်ဖြစ်တယ်ဒါကြောင့်ဗတ္တိဇံဆရာယောဟန်လုံးဝမဟုတ်ပါနောက်ယောဟန်1:20ယောဟန်1:20တစ်ချက်လောက်16လောက်ကနေဖတ်လိုက်ပါယောဟန်1:19-20ပေါ့ ယုဒလူတို့ကသင်သည်အဘယ်သူနည်းဟုယောဟန်ကိုမေးမြန်းစေခြင်းကယေဘရဟိနှင့်လေဝိတို့ကိုယေရုရှလင်မြို့မှဆေလွတ်သောအခါယောဟန်သည်သက်သေခံလေသည်မှာငါသည်ခရစ်တော်မဟုတ်ဟုထိန်ဝှက်ခြင်းမရှိအတက်အလင်းပြောဆို၏ဟုတ်ပြီဗတ္တိဇံဆရာယောဟန်ကယော်ဒန်မြစ်နားမှာကောင်းကင်နိုင်ငံတည်လူနီးပြီးနောင်ကြရကြလောဆိုတဲ့နိုင်ငံတော်နဲ့ရှင်တဲ့အင်္ဂလိပ်တယောက်သူဝေငှနေတဲ့အချိန်ကာလဖြစ်ပါတယ်။မြောက်များစွာသောသူတွေကမိမိတို့အပြစ်ကိုနောင်တရပြီးတော့မှယောဟန်စီမှာဗတ္တိဇံခံကြရတယ်။အဲကြောင့်ယေရုရှလင်မြို့ကယူဒလူတွေကယေဘရဟိတ်တွေလီဝိတွေကိုလှုပ်ပြီးတော့မှဗာမေးခွန်းမေးလဲဆိုရင်ခမည်းဟာခရစ်တော်လားဆိုပြီးတော့မှမေးခွန်းလာမေးတာပဲဖြစ်ပါတယ်။လူအနေနဲ့စဉ်းစားမယ်ဆိုရင်တော့ခရစ်တော်နဲ့အနိုင်ခံရတာခရစ်တော်လို့အထင်ခံရတာမဟုတ်အောင်တော့အဲ့အထင်ခံရတာလေးကတော့မှလူအနေနဲ့ကြည့်မယ်ဆိုတော်တော်ကိုဂုံယူစရာတနည်းအားဖြင့်အရသာရှိတဲ့အရာလို့ပြောရင်လည်းမမားပါဘူးဒါပေမဲ့ယောဟန်ကအဲ့ပုံမှာမตายရဘူးဗျသူဘာပြောလဲငါဒီခရစ်တော်မဟုတ်လို့အတဲ့အလင်းယူဒလူတွေကိုပြန်ပြီးအဖြေပေးတယ်လို့ပြောပါတယ်ပြောချင်တာယောဟန်ဗဇက်ကကိုငါဟာခရစ်တော်မဟုတ်ဘူးလို့ပြောတဲ့အတွက်ကြောင့်ယောဟန်နဲ့ခရစ်တော်ကိုတယောက်တည်းလို့ပြောเสียအကြောင်းလုံးဝမရှိတော့ပါအဖြေကယောဟန်ဗဇက်ထဲကထွက်တဲ့စကားမှာပါပြီးသားဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်အရှင်ယေရှုသည်နံပါတ်ကကြီးဗတ္တိဇံဆရာယောဟန်မဟုတ်ပါတိသန့်မိခင်နှစ်ယောက်ကနေ6လကြီး6လငယ်အနေထားနဲ့မွေးလာတဲ့လူတွေဖြစ်တယ်ပြီးတော့ဗတ္တိဇံဆရာယောဟန်ကိုယ်တိုင်ကပင်လင်မိမိသည်ခရစ်တော်မဟုတ်ကြောင်းအတဲ့အလင်းပြောကြားခဲ့တာကိုယောဟန်1:20မှာတွေ့ရတယ်နောက်တစ်ဖက်ပြန်ကြည့်မယ်ဆိုအရှင်ယေရှုသည်အတန်တော်အစ်စ်ဖြစ်ပြီးတော့ဗတ္တိဇံဆရာယောဟန်ကတော့ခရစ်တော်ယေရှုဖခင်ရဲ့ရှေ့တော်ပြေးတန်တော်ဆင့်တစ်ယောက်ဖြစ်တယ်သူအတန်တော်အစ်စ်မဟုတ်ဘူးနော်တန်တော်ဆင့်ဖြစ်တယ်ခရစ်တော်ကတော့အတန်တော်အစ်စ်ဖြစ်တယ်ဒါကြောင့်လူတွေထင်တယ်လို့ဗတ္တိဇံဆရာယောဟန်တည်ခြင်းကထမြောက်တယ်ဆိုတာလုံးဝမဟုတ်ပါယောဟန်သည်ယောဟန်သာဖြစ်ပြီးအရှင်ယေရှုသည်အရှင်ယေရှုသာဖြစ်တယ်တီးတန့်မိခင်နှစ်ဦးကနေမွေးဖွားလာတဲ့တီးတန့်ပုဂ္ဂိုလ်နှစ်ယောက်ဖြစ်တယ်ဗတ္တိဇံဆရာယောဟန်ကိုယ်တိုင်ကပြောခဲ့လေငါသည်ခရစ်တော်မဟုတ်လို့အတဲ့အလင်းပြောခဲ့တယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်ဆိုရင်ဖိလိပ္ပုကဲသရိကျေးလက်တဝိုက်မှာရှိတဲ့ရွာသူရွာသားတွေမြို့သူမြို့သားတွေထင်ကြီးပေးနေတယ်လို့ယူဆနေတယ်လို့အတိတ်ပဲဖွင့်ဆိုတယ်လို့အရှင်ယေရှုဟာဗတ္တိဇံဆရာယောဟန်တရားမှာတရားမဟုတ်ဘူးဆိုတာကိုကျွန်တော်ပထမတစ်ချက်အနေနဲ့ဖော်ပြပေးချင်ပါတယ်ဒုတိယတစ်ချက်ကတော့ကျွန်တော်ရဲ့နံပါတ်1ရဲ့ခခွေးပေါ့အရှင်ယေရှုဟာအေလိယမဟုတ်ပါဘာလို့လဲဆိုရင်အပိုင်းငယ်28မှာအချို့ကအေလိယဖြစ်သည်ဟု၍၎င်းဒါကြောင့်ကျမ်းစာပေါ်မှာယက်တီပြီးအဖြေပေးမယ်ဆိုရင်အရှင်ယေရှုသည်ဗတ္တိဇံဆရာယောဟန်မဟုတ်တယ်လို့အရှင်ယေရှုသည်ဓမ္မောင်းကာလမှာဘုရားသခင်မီပရောဖက်လို့လူတွေတင်စားခေါ်ဝေါ်ပြီးတော့မှဘုရားသခင်အကြီးအကျယ်အသုံးပြုခဲ့တဲ့ prophet အေလိယလည်းလုံးဝမဟုတ်ပါဘာလို့ prophet အေလိယလို့အရှင်ယေရှုကိုလူတွေကယူဆရလဲဆိုရင်မာလခိအနာဂတိကျမ်းမှာပါတဲ့ prophet ပြုချက်တွေကြောင့်ပဲဖြစ်ပါတယ်မာလခိ 3:1မာလခိအခန်းကြီး4အပိုက်ငယ်9နဲ့6ကြည့်ရအောင်နော်မာလခိအနာဂတိကျမ်းအခန်းကြီး3ပိုက်ငယ်1အတူတကွကြားနာကြပါစို့ကြည့်ရှုလော့ငါသွားရလန်းကိုပြင်ရသောငါဤတမန်ကိုငါစေလွှတ်မည်သင်တို့ရှာသောသခင်သင်တို့တောင်းတသောပရိညင်တမန်တော်သည်မိမိဗိမာန်တော်သို့ချက်ချင်းလာလိမ့်မည်ကြည့်ရှုလော့ထိုသခင်လာလိမ့်မည်ဟုကောင်းကင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူ၏ယေရှုတင်တယ်ကြည့်ရှုလော့ငါသွားရလန်းကိုပြင်ရသောငါဤတမန်ကိုငါစေလွှတ်မည်အဲ့ကျမ်းစာနောက်ပြီးတော့
အခန်းကြီး၄အပိုက်ငယ်၄နဲ့၅မာလခိ၄၄နဲ့၅ ဣသရေလအမျိုးသားအပေါင်းတို့အဖို့ဟောရက်အရပ်၌ငါမှားထားသောငါကျွန်မောရှေ၏တရားတည်းဟုသောစီရင်ထုံးဖွဲ့တော်မူချက်တို့ကိုအောက်မေ့ကြလော့ကြည့်ရှုလော့ထာဝရဘုရား၏ကြောက်မဲ့ဖွယ်သောနေ့ရက်ကြီးမရောက်မီပရောဖက်အေလိယကိုသင်တို့ရှိရာသို့ငါစေလွှတ်ဟုတ်ပြီအထူးသဖြင့် prophet အေလိယကိုသင်တို့ရှိရာသို့ငါစေလွှတ်ပြီဓမ္မအောင်ကျမ်းကိုဖတ်ရှုလေ့လာနှလုံးသွင်းတဲ့ယူဒလူမျိုးတွေဟာဘာမျှော်လင့်လဲဆိုရင်တနေ့သောအခါမှာ prophet အေလိယကဘာမြေကြီးပေါ်မှာပြန်ကြွလာမယ်လို့သူတို့ကယုံကြည်နေတာဖြစ်ပါတယ်တကယ်တော့ဒီမာလခိ3:1တို့မာလခိ4အပိုက်ငယ်အထူးသဖြင့်အပိုက်ငယ်6ပေါ့အဲ့ဒီကျမ်းပိုက်တွေမှာပြောနေတဲ့အေလိယသည်လာမီ prophet အေလိယသည်တင်တို့ရှိ prophet အေလိယကိုတင်တို့ရှိရာသို့ငါစီလို့မယ်ဆိုတဲ့အရာဟာတကယ် prophet အေလိယကိုယဉ်ညွန်းတာမဟုတ်တလို့အရှင်ယေရှုကိုလည်းယဉ်ညွန်းတာမဟုတ်တလို့အေလိယရဲ့စိတ်ဝိညာဉ်ကိုရပြီးတော့အမှုတော်ဆောင်မဲ့အစီခံမဲ့ဗတ္တိဇံဆရာယောဟန်ကိုယဉ်ညွန်းနေတဲ့အမှုရာဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဒါကြောင့်ကျွန်တော်မှတ်စုမှာတော့ကျွန်တော်ဖော်ပြထားတယ်အေလိယရဲ့စိတ်ဝိညာဉ်တကိုးနဲ့ပြည့်စုံလက်အမှုတော်ဆောင်မိဗတ္တိဇံဆရာယောဟန်ကိုဒီကျမ်းပိုက်ကမာလခိ3:1တို့မာလခိ4အပိုက်ငယ်6တို့ကယဉ်ညွန်းနေတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးကျမ်းစာကျွန်တော်ကြည့်ရအောင်နော်ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး1အပိုက်ငယ်7တစ်ချက်လောက်ကြည့်အောင်လုကာ1အပိုက်ငယ်7အဘတို့နှင့်သားတို့ကိုအသင့်အတင့်ဖြစ်စေခြင်းဟံ၎င်းငင်းဆန်သောသူတို့ကိုသူတော်ကောင်းတို့၏တတိပညာလန်းသို့ပြောင်းလဲစေသောအဖြစ်ထာဝရဘုရားအဖို့အလို့ငါပြင်ဆင်သောလူမျိုးဖြစ်စေခြင်းဟံ၎င်းသူသည်အေလိယ၏စိတ်ဝိညာဉ်တကူနှင့်ပြည့်စုံလျက်ဖျားသခင်ရှေ့တော်သို့သွားလိမ့်မည်ဟုကောင်းကင်တမန်ပြောဆို၏အဲ့ဒါကဗတ္တိဇံဆရာယောဟန်မွေးဖွားလာမဲ့အမှုရာနဲ့ပတ်သက်ပြီးကောင်းကင်တမန်ကသူ့ဖခင်ဖြစ်တဲ့ဇာခရိကိုပြောနေတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်ဒါကြောင့်ဗတ္တိဇံဆရာယောဟန်သည်အေလိယရဲ့စိတ်ဝိညာဉ်တကူနဲ့ပြည့်စုံပြီးတော့အစေခံခဲ့တဲ့ပုဂ္ဂိုလ်တစ်ယောက်ဖြစ်တယ်။ဒါဒီကျမ်းပိုက်ကဘယ်လိုပြောမလဲအရှင်ယေရှုသည်အေလိယဖြစ်တာမဟုတ်ဘဲနဲ့ဒီကျမ်းပိုက်တွေရဲ့ဖော်ညွှန်းခြင်းတဲ့အရာကဓမ္မအောင်ကျမ်းကပြောနေတဲ့အေလိယဟာရောက်လာမယ်အေလိယကိုဆေးလွတ်မယ်ဆိုတဲ့အရာဟာအရှင်ယေရှုရဲ့ရှေ့တော်ပြတန်တော်စစ်ဖြစ်တဲ့ဗတ္တိဇံဆရာယောဟန်ရဲ့အမှုတော်ဆောင်ခြင်းကိုဆိုလိုတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဗမာထပ်တွေ့နိုင်လဲဆိုရင်မဿဲ7:14တစ်ချက်လောက်ဖတ်ကြည့်ရအောင်ပြီးရင်မဿဲ7:7သင်တို့သည်ငါစကားကိုနားခံလျင်ဤသူကလာလက်တန့်သောအေလိယဖြစ်သည်တဲ့လားဤသူကလာလက်တန့်သောအေလိယဒီစကားကိုအရှင်ယေရှုပြောနေတဲ့အချိန်မှာကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင်အပိုက်ငယ်7မှာနော်မဿဲ7:7မှာငါမှန်ဆိုသည်ကားတဲ့မိမမွေးသောသူတို့တွင်ဗတ္တိဇံဆရာယောဟန်ထက်ကြီးမြတ်သောသူတယောက်မျှမပေါ်မထွန်းသေးနောက်ယောဟန်မရောက်မီတိုင်အောင်ပညတ္တိကျမ်းအနာဂတိကျမ်းရှိသမျှတို့သည်ဆုံးမဩဝါဒပေးကြ၏သင်တို့သည်ငါစကားကိုနားခံနိုင်လင်ဤသူကလာလက်တန့်သောအေလိယဖြစ်သည်ခရစ်တော်ဖျားကိုယ်တိုင်ကပင်လင်ဗာပြောလေဗတ္တိဇံဆရာယောဟန်ဆိုတာလာလက်တန့်သောအေလိယဆိုပြီးအရှင်ယေရှုကဝေငှချက်ထဲမှာဘာလို့ဆိုရင်ထည့်သွင်းဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ခရစ်တော်ဖျားကိုယ်တိုင်ကလာလက်တန့်သောအေလိယဆိုတာဗတ္တိဇံဆရာယောဟန်ပဲဆိုပြီးတော့မှအတည်ပြုထားတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နောက်ကြည့်အောင်7:7မဿဲ7:7ယေရှုကအေလိယသည်အရင်လာ၍အလုံးစုံတို့ကိုပြုပြင်ရသည်မှန်ပေ၏အမှတွေ့လိမ့်မယ်နော်ဒီမဿဲ7:7မှာလည်းအရှင်ယေရှုကဗတ္တိဇံဆရာယောဟန်၌နှုတ်ကပတ်တော်ပြည့်စုံခြင်းကိုသူဒီမှာဖော်ပြနေတာဖြစ်ပါတယ်ဒီမှာဘာတွေ့ရလဲဆိုရင်10ကနေကျွန်တော်ပြန်ဖတ်ပြမယ်ထိုအခါတပည့်တော်တို့ကအေလိယသည်အရင်လာရမည်ဟုကြံပြုဆရာတို့သည်အဘဲကြောက်ဆိုပါသည်ဟုမေးလျှောက်ကြလျင်7ယေရှုကအေလိယသည်အရင်လာ၍အလုံးစုံတို့ကိုပြုပြင်ရမည်မှန်ပေ၏
ပြီးရင်စနစ်ငါဆိုဒီကအေလိယရောက်လာပြီလူများသည်သူ့ကိုမသိသဖြင့်သူ့အားပြုခြင်းသမျှကိုပြုကြပြီထိုနည်းသူလူသားသည်လည်းထိုသူများလက်၌ခံရမည်ဟုမိန့်တော်မူသောတဲ့ဗတ္တိဇံဆရာယောဟန်ကိုအမှတ်ပြု၍မိန့်တော်မူကြောင်းကိုတပည့်တော်တို့သည်နားလည်ကြ၏တွေ့လားစက္ကွန်17လေးပဲမဿဲစက္ကွန်17ပဲဖတ်မယ်ဆိုရင်တော့ကျွန်တော်တို့အသေးစိတ်မသိနိုင်ပေမဲ့ရှမသက်ခရစ်ဝင်ကျမ်းအခန်းကြီး7အပိုင်းငယ်10ကနေ73ထိတောက်လျှောက်ကျွန်တော်တို့ကြည့်သွားတဲ့အခါမှာဘာတွေ့ရလဲဓမ္မဟောင်းကျမ်းစာကပြောနေတဲ့အေလိယသည်လာမီဘုရားသခင်ကအေလိယကိုဆေလွတ်မယ်ဆိုတဲ့ prophet ပြုချက်တိုင်းဟာခရစ်တော်တက်ရှိထင်ရှားရှိစဉ်ကာလမှာဗတ္တိဇံဆရာယောဟန်ရဲ့အသက်တာမှာပြည့်စုံခဲ့တယ်ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြန်ပြောမယ်အေလိယသည်လာမီလို့ပြောတဲ့အတွက်ကြောင့်ထိုအေလိယသည်အရှင်ရှုကိုယဉ်ညွန်းနေခြင်းမဟုတ်ဘဲနဲ့အေလိယရဲ့စိတ်ဝိညာဉ်နဲ့ပြည့်စုံပြီးအမှုတော်ဆောင်မဲ့ဗတ္တိဇံဆရာယောဟန်ကိုသာယဉ်ညွန်းနေခြင်းဖြစ်တယ်ဒါကြောင့်အရှင်ယေရှုသည်အေလိယမဟုတ်ပါအဲ့ဒါကိုကျွန်တော်ဖော်ပြခြင်းနဲ့နောက်ဘာလို့အဲ့လိုမျိုးပြောနိုင်ရလဲဆိုရင်အေလိယနဲ့ဗတ္တိဇံဆရာယောဟန်မှာတူညီတဲ့ပုံစံလေးတွေရှိတယ်ဆိုတာကျွန်တော်တွေ့ရတယ်နော်ပထမဆုံးကသူတို့နှစ်ယောက်ရဲ့ဝတ်စားစင်ရင်မှုပေါ့သူတို့နှစ်ယောက်ရဲ့ lifestyle ပေါ့နေပုံထိုင်ပုံဝတ်ပုံစားပုံကစင်တူယိုးမှဖြစ်တယ်ကဲ400အခန်းကြီး1ပိုက်ငယ်8မှာ prophet အေလိယဘယ်လိုဝတ်လဲရှမသက်ခရစ်ဝင်ကျမ်းအခန်းကြီး3ပိုက်ငယ်4မှာဗတ္တိဇံဆရာယောဟန်ဘယ်လိုဝတ်လဲကျွန်တော်နည်းနည်းလေးကြည့်ရအောင်ကျမ်းစာပေါ်မှာရပ်တည်ပြီးကျွန်တော်ကြည့်ရအောင်သူတို့ကထိုသူသည်ကို၌အမွှေးများ၍တည်ခပန်းကိုစီးသောသူဖြစ်ပါသည်ဟုရှောက်ကြသောထိုသူသည်တိရှပိမြို့သားအေလိယဖြစ်လိမ့်မည်ဟုရှင်ဘုရင်ဆိုလျက်လူ9ကျိပ်အုပ်သောတက်မှုကိုဆေလွှတ်၍ဟုတ်ပြီဘာပြောလဲကို၌အမွေးများ၍တည်ကပန်းကိုစီးသောသူမုတ်စိမွေးနှခမ်းမွေးပတိုင်းမွေးတွေနဲ့ကျွန်တော်ထင်တယ်သပင်လဲအရှိကြီးတကယ်သပင်လဲကျွန်တော်ထင်တယ်ဘောဒီဘတ်တီနော်တည်ကပန်းစီးထားတယ်ဒါအေလိယပုံစံမျက်စိထဲမှာမြင်အောင်ကြည့်ပေါ့တချို့အေလိယအကြောင်းရိုက်ကူးထားတဲ့ရုပ်ရှင်တွေမှာဆိုလဲတွေ့ရလိမ့်မယ်နော်အေလိယကတကယ်ကိုဘယ်လိုခေါ်မလဲတကယ်ကြမ်းတမ်းပုံစံကြီးဗျာနော်သူရဲ့တွေ့လိုက်ရင်ကျွန်တော်ထင်တယ်ကလေးတွေဆိုငုံတော်ငုံမယ်နဲ့တူတယ်အေလိယကိုတွေ့တာနဲ့ကလေးတွေအေလိယတော်တော်နဲ့တော့ခြီလို့ရမှာမဟုတ်ဘူးအဲ့ပုံစံမျိုးနော်တကယ်ဖိုက်တာရုပ်လို့ခေါ်မှာပေါ့နော်တကယ်ကိုဟုတ်လားတတ်မယ်ဖြတ်မယ်ခုတ်မယ်ထစ်မယ်ပပလှိမယ်ဆိုတဲ့ပုံစံမျိုးနော်အေလိယပုံစံကတကယ်ကိုကြမ်းတမ်းပုံစံကြီးကိုကျွန်တော်မြင်စေချင်တယ်မျက်စိထဲမှာကဲဗတ္တိဇံဆရာယောဟန်မဿဲ3လေးယောဟန်သည်ကလအုပ်အမွှေးနှင့်ရက်သောအဝတ်ကိုဝတ်လျက်ခါ၌တည်ခပန်းကိုစီးလျက်ဂျိုင်းကောင်နှင့်တော၌ဖြစ်သောပြားရည်ကိုစားလျက်နေ၏မာလည်းတွေ့ရမယ်နော်နှစ်ယောက်ကစင်တူယိုးမှာနှစ်ယောက်လုံးကလည်းကျွန်တော်ထင်တယ်ဘယ်လိုခေါ်မလဲလူသူအရောက်အပေါက်နေတဲ့နေရာမှာနေကြပါလိမ့်မယ်နော်ပြီးတော့မှသူတို့နေပုံထိုင်ပုံသွားပုံလာပုံဝတ်ပုံစင်ပုံတွေကစင်တူယိုးမှဖြစ်တယ်နော်နောက်ကြည့်အောင်ကျွန်တော်တို့သူတို့ဝင်ငှတဲ့သတင်းစကား prophet အေလိယဝင်ငှခဲ့တဲ့သတင်းစကား300အခန်းကြီး18အပိုက်ငယ်21အေလိယသည်လူများရှိရာသို့လာ၍သင်တို့သည်ဘာသာနှစ်ပါးဆက်ကြားမှာအဘယ်မျှကာလပတ်လုံးယုံမှားသောစိတ်နှင့်နေကြလိမ့်မည်နီထာဝရဘုရားသည်ဘုရားသခင်မှန်လျှင်ထိုဘုရားကိုစီကပ်ကြလော့ဘာလသည်ဘုရားသခင်မှန်လျှင်ထိုဘုရားကိုစီကပ်ကြလော့ဟုဆိုလျှင်လူများတို့သည်တိတ်ဆိတ်စွာနေကြ၏စဉ်းစားနော်အဲ့တုန်းကတိုင်းပြည်ရဲ့ခေါင်းဆောင်ဖြစ်တဲ့ဣသရေလရှင်ဘုရင်အာဟတ်ကိုယ်တိုင်ပင်လင်ဘာလဘုရားကိုဝတ်ပြုနေတဲ့အနေအထားဖြစ်ပါတယ်သူမိမလည်းမတမဟာလာဇယိုက်ဆိုးတဲ့ကျွန်တော်တို့ဒီယေဇဗေလဆိုတော့အစ္စရေးတနိုင်ငံလုံးမှာဘာပြဿနာဖြစ်နေလဲဆိုရင်ထာဝရဘုရားကိုတော့ဘိုးစင်ပေါင်ဆက်ကိုးကွယ်လာတဲ့ဘိုးဘေးတွေရဲ့ယုံကြည်ခြင်းအဖြစ်ဟာလာအမိသဟဲပြလာတဲ့ပုံကိုယ်တော်များဖြစ်တဲ့အတွက်ကြောင့်သူတို့မစွန့်လွတ်နိုင်သလိုရှင်ဘုရင်နဲ့မိဖုရားရဲ့မိတ်ဆက်ပေးခြင်းအဖြစ်တိုင်းပြည်ထဲမှာတော်တော်လေးကိုနေရာယူနေတဲ့ဘာလဘုရားကိုလည်းသူတို့ကမဖြစ်မနေကိုးကွယ်နေရတဲ့အမှုရာဖြစ်ပါတယ်ဆိုလိုချင်တာကဘာသာနှစ်ပါးဆက်ကြားမှာအစ္စရေးလူမျိုးတွေကဗျာများနေတာဖြစ်ပါတယ်ဒီကိစ္စကို prophet အေလိယကပြက်သားသားပြောတယ်ဘာလဘုရားဆိုရင်ဘာလကိုကိုးကွယ်ထာဝရဘုရားသခင်ဆိုရင်ထာဝရဘုရားကိုကိုးကွယ်ပြက်သားသားပြောတယ်
ဖယားနှစ်ပါးကိုတပြိုင်တည်းမကိုးကွယ်ခိုင်းမင်းနဲ့ဖယားတစ်ပါးကိုပြက်ပြက်သားသားရွေးချယ်ကိုးကွယ်ဖို့အေလိယကအစ္စရေးမျိုးပရိသတ်ကိုတရားဟောတာတွေ့ရတယ်။နောက်321 21ကနေ24အဲ့ဒါကတော့နာဘုတ်ရဲ့ဥယျင်ကိုမတရားလူယူပြီးတဲ့နောက်ပိုင်းမှာ prophet အေလိယကအာဟတ်နဲ့ယေဇဗေလကိုတွားပြီးတော့မှဆင့်ဆိုတဲ့ဖယားရဲ့နှုတ်တော်ထွက်တရားစကားဖြစ်ပါတယ်ကျွန်တော်ကြည့်အောင်ဘယင်နဲ့ဘယင်မိဖယားကိုမျက်နှာလူမျက်နှာမထောက်ဘဲနဲ့ပြက်ပြက်သားသားပြောတယ်ထာဝရဘုရားမိန့်တော်မူသည်ကားတင့်အပေါ်သို့ဘေးဥပတ်ရောက်စေမည်ဣတိလာမြို့ရွာ၌ချုပ်ထားသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေအာဟတ်အမျိုးယောက်ျားများကိုပယ်ဖြတ်မည်ငါအမျက်ကိုနှိုးဆော်သောအပြစ်နှင့်ဣတိလာအမျိုးကိုပြစ်မှားစေသောအပြစ်ကြောင့်တင့်အမျိုးကိုနေဘတ်ဤသားရေရောပေါင်အမျိုးနှင့်အဟိယဤသားဘာရှာအမျိုးကဲ့သို့ငါဖြစ်စေမည်ယေဇဗေလအမှုမှာထာဝရဘုရားမိန့်တော်မူသည်ကားယေဇရေလမြို့ရိုးနားမှာခွေးတို့သည်ယေဇဗေလကိုစားကြလိမ့်မည်အာဟတ်အမျိုးသည်မြို့ထဲမှသေလျင်ခွေးစားလိမ့်မည်မြို့ပြင်မှသေလျင်မိုးကောင်းကင်ညှက်စားလိမ့်မည်ဟုမိန့်တော်မူကြောင်းကိုအာဟတ်အားဆင့်ဆို၏ရပြီစဉ်းစားနော်တိုင်းပြည်မှာဘာမဆိုလှုပ်ချင်တိုင်းလှုပ်လို့ရနေတဲ့ဘယင်နဲ့ဘယင်မိဖုရားကို prophet အေလိယကပြက်ပြက်သားသားဖုရားနှုတ်ကပတ်တော်ပြောတယ်ပြောတဲ့သတင်းကသတင်းကောင်းမဟုတ်ဘူးနော်သတင်းဆိုးတကယ်အမင်္ဂလာသတင်းကြားတဲ့သူစိတ်ဆိုးနိုင်တဲ့သတင်းဒါပေမဲ့ तू လုံးဝမကြောက်ဘူးနော်လုံးဝမကြောက်ဘူးနှုတ်ကပတ်တော်ကိုပြက်ပြက်သားသားရဲရဲရင်ရင်ဝေငှတာတွေ့ရတယ်နောက်400အခန်းကြီး1အပိုင်ငယ်3နဲ့4အဲ့မှာလဲအာဟတ်ရဲ့သားကိုအေလိယဆင့်ဆိုတဲ့နှုတ်ကပတ်တော်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ထာဝရဘုရား၏ကောင်းကင်တမန်သည်တိရှဘိမြို့သားအေလိယအားရှမာရိရှင်ဘုရင်စေလွှတ်သောတန်တမန်တို့ကိုကြိုးဆိုခြင်းငှာထသွားလော့ဣသရေလပြည်၌ဖျားသခင်မရှိသောကြောင့်အေဂျုံမြို့၏ဖျားဘာလဇေပုတ်တို့သွား၍မေးမြန်းရသလောထို့ကြောင့်ထာဝရဘုရားမိန့်တော်မူသည်ကားသင်သည်ယခုတက်သောတာလွန်ပေါ်ကနောက်တဖန်မစင်းရစင်စစ်သေးရမည်ဟုသူတို့အားဆင့်ဆိုရမည်အကြောင်းမိန့်တော်မူသည့်အတိုင်းအေလိယသွားလေ၏ဒီမှာဗာတွေ့ရဆိုဣသရေလရှင်ဘုရင်အာဟတ်ရဲ့သားအာဂဇိမင်းဟာတဲ့ရှမာရိမြို့အထက်ခန်းပဒင်းကနေချပြီးနားတယ်အနာကထမြောက်မလားမထမြောက်မလားဆိုတာကိုဖယားကိုမမေးဘဲနဲ့သူဘာလို့လဲဖိလိတိတိုင်းပြည်ထဲမှာရှိတဲ့အေဂျုံမြို့မှာရှိတဲ့ဟာလာဘာလဇေဘုတ်လို့ခေါ်တဲ့နတ်ဖယားကိုသွားမေးခိုင်းတယ်လန်ခုလတ်မှာ prophet အေလိယကိုဘုရားသခင်ကဆေးလို့ပြီးဗာပြောလဲသင်သည်ယခုတက်တော်တလွန်ပေါ်ကနောက်တစ်ဖန်မစင်ရစင်စစ်သေးရမည်သတင်းဆိုးပဲနော်သတင်းဆိုးဟိုကနေပြန်ကောင်းမလားဆိုတဲ့မျှော်လင့်ချက်နဲ့နတ်ဖယားကိုသွားမေးဖို့သွားတဲ့ခရီးစဉ်မှာလွတ်လိုက်တဲ့ကိုယ်စလဲအဖွဲ့တန်တမန်အဖွဲ့ကိုအေလိယကလမ်းကနေပါပြောလိုက်တယ်မင်းတို့ဘယင်ကိုပြန်ပြောယခုတက်တဲ့တလွန်ပေါ်ကမစင်ရဘူးဆက်စင်စစ်သေးလိမ့်မယ်ကျွန်တော်ပြောချင်တာကအေလိယသည်နှုတ်ကပတ်တော်ကိုရဲရဲရင်ရင်ပြက်ပြက်သားသားဒုတ်ထိုးအိုးပေါက်လို့ပြောရမှာပေါ့နော်ဝင်ငှတဲ့ပုံကိုဖြစ်တယ်ကဲဗတ္တိဇံဆရာယောဟန်ကဘယ်လိုလဲသူတို့နှစ်ယောက်ရဲ့စင်တူယိုးမဖြစ်တဲ့ဝိစားစင်မှုလဲစင်တူတယ်ဝင်ငှတဲ့သတင်းစကားကလည်းစင်တူယိုးမဖြစ်တယ်မဿဲ3ခွန်ဖာရိရှဲနှင့်ဇဒုကဲအများတို့သည်ဗတ္တိဇံကိုခံအံ့သောငါလာကြသည်ကိုယောဟန်သည်မြင်လျှင်အချင်းမွေဆိုးအမျိုးတို့ရောက်လူသောဘေးဒဏ်မှပြေးသွားစိမ့်သောငါအဘဲသူသည်တင်တို့ကိုတတိပေးပြီတည်းဟုတ်ပြီဗတ္တိဇံမင်္ဂလာခံဖို့ရန်အတွက်ယော်ဒန်မြစ်နားကိုရောက်လာတဲ့လူတွေကိုသူပါပြောလဲအချင်းမွေဆိုးအမျိုးတို့ဖာရိရှဲတွေကျမ်းတက်ပုဂ္ဂိုလ်တွေကိုဗတ္တိဇံဆရာယောဟန်ကခေါ်တာနော်အချင်းမွေဆိုးအမျိုးတို့ဘလောက်စိတ်နာစရာကောင်းမလဲစဉ်းစားကြည့်တောင်လူဆိုစိတ်ဆိုးပြီးတော့ပြန်သွားနိုင်တယ်ဗျမှန်တယ်လေသူပြောတာကကဲတင်ချင်းမရောက်တဲ့သူတွေအားလုံးဟာမွေဆိုးအမျိုးတွေပဲဖြစ်တယ်နော်ဘာလို့ရှေ့မွေဟောင်းတီးသောစာတန်ကနေဆင်းသက်လာတဲ့မျိုးဆက်တွေစာတန်နဲ့အတူငရဲသွားမဲ့မျိုးဆက်တွေကြောက်ကဲတင်ချင်းတင်တဲ့မှာကျွန်တော်အများအားပြောတယ်လေလူဟာမွေလိုပဲရှာနှခွရှိတယ်ဖះကိုကောင်းကြီးပေးတယ်လူချင်းကိုကျိန်ဆဲတယ်လူဟာမွေလိုပဲအစိတ်ရှိတယ်မိမိရဲ့စကားတွေအပြည့်သူများကိုနာကျင်စေတယ်သူများကိုကျိန်ဆဲတယ်သူများကိုမျက်ရည်ပေါက်ကြီးငယ်ကြစေတယ်ဒါကြောင့်ဗတ္တိဇံဆရာယောဟန်ကပြောလဲအချင်းမွေဆိုးအမျိုးတို့နောက်ကြည့်အောင်လုကာ3:19-20မှာလည်းသူထပ်ပြောတယ်
သူခေါင်းဖြတ်အသက်ခံရတဲ့ကိစ္စကဒီကနေမြစ်ဖျားခံလာတာဖြစ်ပါတယ်လူကာ3:19-20ထို့နောက်စော်ဘွားဟေရုသည်မိမိညီ၏ခင်ပွန်းဟေရောဒိအကြောင်းမှစ၍မိမိပြုသောဒုစရိုက်အပြစ်ရှိသမျှတို့ကိုယောဟန်သည်ဖော်ပြဆုံးမသောကြောင့်ဟေရုသည်အရင်အပြစ်ရှိသမျှတို့အပေါ်မှာအပြစ်သစ်ကိုထပ်လောင်း၍ယောဟန်ကိုထောင်ထဲမှလှောင်ထား၏ကျေးဇူးတင်တယ်ကျွန်တော်ရှင်မာကုခရစ်ဝင်ကျမ်းအစေခံကျွန်နှစ်ဟေရုမိသားစုလို့ကျွန်တော်ပြောတဲ့အခါမှာကျွန်တော်ဘယ်လိုဖော်ပြခဲ့ဘူးလဲဆိုရင်ကျွန်တော်နောက်ပိုင်းပြန်လေ့လာတဲ့အခါမှာပို့ပြီးစုံလင်လာတဲ့အတွက်ကြောင့်ကျွန်တော်ဖြစ်စွပြီးပြန်ပြောချင်တယ်အဲ့ဒီမှာတော့ကျွန်တော်ဘယ်လိုပြောလဲဆိုရင်ဟေရုအန်တီပါကဟေရုဖိလိပ္ပုကိုလောက်ကြံတပ်ဖြတ်ပြီးမှဟေရောဒိကိုယူတကဲ့သို့အဲ့မှာကျွန်တော်ပြောခဲ့ဘူးတယ်နောက်ပိုင်းကျွန်တော်သမိုင်းစာအုပ်တွေကိုပြန်ဖတ်တဲ့အခါမှာတကယ်တော့သူတို့ကဖိလိပ္ပုကမသိဘူးဗျနော်ဒီယောမမြို့ကိုဟေရုအန်တီပါလည်းရောက်တယ်နောက်ဖိလိပ္ပုကလည်းရှိတယ်နောက်ဟေရောဒိလည်းရှိတဲ့အခါမှာနောက်ဆုံးပြောမယ်ဆိုရင်တော့ညီကိုတွေဆိုတော့ဗျာမိသားစုတစုတည်းလို့အတူတူနေရင်းနဲ့ဘာဖြစ်သွားလဲဆိုရင်ဖိလိပ္ပုရဲ့ဇနီးသည်ကိုဟေရုအန်တီပါကသဘောကျပြီးသူတို့နှစ်ယောက်ကအိမ်တောင်ရေးဖောက်ပြန်တယ်တကယ်တော့နှစ်ယောက်လုံးမှာအိမ်တောင်ရှိတယ်နှစ်ယောက်လုံးကကိုယ့်အိမ်တောင်ဘက်တွေကိုကွဲပြီးတော့မှမင်္ဂလာပြန်ဆောင်တာဖြစ်တယ်နော်အဲ့ဒါကိုဗတ္တိဇန်ဆရာယောဟန်ကပြောတာဖြစ်တယ်ဗတ္တိဇန်ဆရာယောဟန်ကရှင်ဘင်တယောက်လောက်ရသားနဲ့ဒါမျိုးဘာလို့လောက်ရတာလဲသူတို့အုပ်ချုပ်နေတာယူဒလူမျိုးတွေကိုအုပ်ချုပ်နေတာယူဒလူမျိုးတွေကအဲ့လိုမျိုးသူ့မယားပြစ်မှားတာသူ့လင်ပြစ်မှားတာကိုပညာတရားအရာလုံးဝလက်မခံဘူးအားကြောင့်ကျွန်တော်မြင်ပါတယ်ဒီဟေရုတို့မိသားစုတွေကလည်းယောမလူယူဒလူမျိုးတွေကိုအုပ်ချုပ်နေရတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ယူဒလူမျိုးတွေရဲ့ဟာလာပညာတရားအရာကျွန်တော်ထင်တယ်နှုတ်ကပတ်တော်နဲ့သူမိမောင်းထိုးပြပါလိမ့်မယ်အားကြောင့်စိတ်ဆိုးပြီးတော့မှသူ့ကိုဖမ်းဆီးတယ်နောက်ပိုင်းမှာအဲ့အကျိုးရလဒ်အနေနဲ့ဗတ္တိဇန်ဆရာယောဟန်ခေါင်းဖြတ်အသက်ခံရတာဖြစ်ပါတယ်ကျွန်တော်ပြောချင်တာကအရှင်ယေရှုသည်အေလိယမဟုတ်ပါအေလိယသည်အေလိယကိုဆေလွတ်မယ်အေလိယသည်လာလိမ့်မယ်ဆိုတာကအေလိယရဲ့စိတ်ဝိညာဉ်ကိုရပြီးတော့မှအမှုတော်ဆောင်မဲ့ဗတ္တိဇန်ဆရာယောဟန်ကိုယဉ်ညွှန်းနေခြင်းဖြစ်ပါတယ်ဒါကြောင့်အရှင်ယေရှုသည် prophet အေလိယမဟုတ်ပါဘုရားသခင်ဆေလွတ်လိုက်သော prophet အေလိယရောက်ရှိလာခြင်းသည်ဗတ္တိဇန်ဆရာယောဟန်အမှုတော်ဆောင်ခြင်းတနည်းအားဖြင့်အစေခံခြင်းကိုသာယဉ်ညွှန်းတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲနံပါတ်1ရဲ့ဂငယ်အရှင်ယေရှုဟာ prophet တပါးပါမဟုတ်ပါမာကု8:28အဲ့လေးကိုကျွန်တော်တစ်ချက်လောက်ပရိသတ်ကိုကျွန်တော်ပြန်ဖတ်ပြခြင်းပါတယ်မာကုရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး8အပိုက်ငယ်28မှာအချို့က prophet တပါးပါဖြစ်သည်ဟု၍၎င်းဆိုကြ၏ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး16မှာတော့တမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်အချို့ကတဲ့ယေရမိမှစ၍ prophet တပါးပါဖြစ်သူ၍၎င်းဆိုကြ၏ကျွန်တော်ဒီကျမ်းစာထဲမှာတော့အထောက်ထားအတိအကျမတွေ့ရပေမဲ့ယူဒလူမျိုးတွေရဲ့သမိုင်းနောက်ခံမှတ်တမ်းမှတ်ရာတွေအရာသူတို့ခေတ်တုန်းကဘလို့ရှိလဲဆိုလို့ရှိရင်အရှင်ယေရှုကိုသူတို့ကဘလို့ထင်လဲဆိုရင်ရှေ့ကြတဲ့ prophet ဒီထဲကစောစောပြောဆိုယေရမိများဖြစ်နေမလားဒါမှမဟုတ်ရင် prophet ဟောရှေ prophet ဟေရှာယဒါမှမဟုတ်ရင် prophet တပါးပါဆိုပြီးတော့မှသူတို့ကယူဆထင်မြင်နေတာဖြစ်ပါတယ်တကယ်တော့အရှင်ယေရှုသည်ယေရမိလည်းမဟုတ်တယ်လို့အရှင်ယေရှုသည်ဟောရှေလည်းမဟုတ်တယ်လို့အရှင်ယေရှုသည်ဟေရှာယလည်းမဟုတ်တယ်လို့အရှင်ယေရှုသည်ဓမ္မောင်းကာလမှာဟလာဖျားသခင်အသုံးပြုခဲ့ဘူးတဲ့ဘုန်းတော်ဝင်စားပြီးဖြစ်တဲ့ prophet များစွာထဲကမိသည့် prophet မှမဟုတ်ဘူးဆိုတာကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ရဲ့ဒီနေ့သင်ကြားတဲ့ခေါင်းစဉ်နံပါတ်1အရှင်ယေရှုသည်အောက်ဖော်ပြပါပုဂ္ဂိုလ်များမဟုတ်ပါဆိုတဲ့နေရာမှာဗတ္တိဇန်ဆရာယောဟန်မဟုတ်ပါအေလိယမဟုတ်ပါ prophet တပါးပါမဟုတ်ပါဆိုပြီးတော့မှကျွန်တော်ဖော်ပြပေးချင်ပါတယ်ဒါဆိုရင်အရှင်ယေရှုကဘာတူလဲဗတ္တိဇန်ဆရာယောဟန်လည်းမဟုတ်ဘူးအေလိယလည်းမဟုတ်ဘူးယေရမိကနေစပြီးဟောရှေတို့ဟေရှာယတို့ prophet တပါးပါမဟုတ်ဘူးဆိုရင်ဟုတ်တာကရောဘာလဲဆိုတဲ့အရာကိုကျွန်တော်တို့ပြန်လဲစဉ်းစားဖို့ဖြစ်ပါတယ်မဟုတ်ဘူးလို့ကျွန်တော်တို့ညှင်းချက်ထုတ်ပြီးသွားဒါဆိုရင်ဟုတ်တဲ့အရာဘယ်ဟာဖြစ်မလဲအရှင်ရှုက
အောက်ဖော်ပြပါပုံကိုယ်တွေမဟုတ်ရင်အရှင်ယေရှုကဘယ်လိုပုံကိုယ်လဲအဖြေမှားတွေကိုကျွန်တော်သိပြီးသွားပြီဖြစ်တဲ့အတွက်ကြောင့်အဖြေမှန်ကိုလည်းကျွန်တော်တို့သိဖို့လိုနေတာဖြစ်ပါတယ်ဒါဆိုရင်အဖြေမှန်ကိုကြည့်ဖို့မာကု8:29အတူတကွကြည့်အောင်သင်တို့လည်းငါ့ကိုအဘယ်သူဖြစ်သည်ဆိုကြသည်ဟုမေးမြန်းတော်မူလျှင်ပေတရုကကိုရောသည်ခရစ်တော်ဖြစ်တော်မူသည်ဟုလျှောက်လေ၏ဟာလေလုယာပေတရုကဘာပြောလဲကိုတော်သည်ခရစ်တော်ဖြစ်တော်မူသည်မဿဲမှာမဿဲကိုကျွန်တော်ဖတ်ပြမယ်เนาะမဿဲ16ကတော့ပို့ပြီးစုံလင်းတယ်မဿဲ16မှာတော့တမန်ကျမ်းစာကဘလို့ဖော်ပြလဲဆိုရင်ရှီမုန်ပေတရုကကိုတော်သည်ခရစ်တော်ဒီဟုသောအသက်ရှင်တော်မူသောဖခင်သခင်၏သားတော်ဖြစ်တော်မူသည်ဟုရှောက်လေ၏ဟာလေလုယာဒါကြောင့်နံပါတ်1ခေါင်းစဉ်ကြီးကိုကျွန်တော်ဘလို့ပေးထားလဲဆိုရင်အရှင်ယေရှုသည်ခရစ်တော်ဖြစ်သည်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေအရှင်ယေရှုသည်ခရစ်တော်ဖြစ်သည်ဒီနေ့21ရာစုခေတ်မှာမျက်မှောက်ကာလအသင်းတော်တွေမျက်မှောက်ကာလယုံကြည်သူတွေကြားထဲမှာပြဿနာမဟုတ်ပေမဲ့ပြဿနာဖြစ်နေတဲ့အရာတစ်ခုကယေရှုနဲ့ခရစ်တော်ကိုတွဲရည်ခွဲရည်ပူးရည်ဆိုတဲ့သွန်သင်ချက်တွေပဲဖြစ်ပါတယ်တချို့ကဘာပြောလဲယေရှုကပုဂ္ဂိုလ်တစ်ယောက်ခရစ်တော်ကပုဂ္ဂိုလ်တစ်ယောက်ပုဂ္ဂိုလ်နှစ်ယောက်တတ်တချို့ကြတော့လဲဘာပြောလဲမေတော်မာရီဝမ်းကြာတိုက်ထဲမှာလူစားတိခံတော့ကတော့ယေရှုပဲအသက်30အထိလဲယေရှုပဲဒါပေမဲ့ဗတ္တိဇံမင်္ဂလာခံတဲ့အခါမှာယေရှုရဲ့တချို့ကလည်းယေရှုရဲ့အသက်တာပေါ်ကိုတချို့လည်းယေရှုရဲ့အသက်တာအတွင်းကိုခရစ်တော်ကဆင်းသက်လာတယ်အားကြောင့်3-6လအမှုတော်ဆောင်တဲ့အခါမှာယေရှုဆိုတဲ့ပုဂ္ဂိုလ်ထဲမှာကိန်းအောင်နေတဲ့ခရစ်တော်ဆိုတဲ့ပုဂ္ဂိုလ်အားဖြင့်အရှင်ယေရှုကတကိုးနမိတ်လက္ခဏာတွေပြနိုင်တယ်ဒါပေမဲ့ကတိုင်တက်ခဏ်နီးမှာယေရှုထဲမှာ3-6လလာရောက်ကိန်းအောင်ခဲ့တဲ့ခရစ်တော်သည်အရှင်ယေရှုကိုပြန်လည်စွန့်ခွာသွားတယ်ဒီသွန်သင်ချက်တွေအရဆိုရင်ယေရှုသည်ခရစ်တော်မဟုတ်ဘူးသူတို့ရဲ့သွန်သင်ချက်အရဆိုရင်ယေရှုသည်ပုဂ္ဂိုလ်တစ်ယောက်တတ်ခရစ်တော်သည်ပုဂ္ဂိုလ်တစ်ယောက်တတ်အဲ့ဒီပုဂ္ဂိုလ်နှစ်ယောက်သည်အတ္တတာတစ်ခုထဲမှာလာပြီးကိန်းအောင်နေတယ်ဒါတော့ပေတရုကတော့ဘလို့ဖြေလဲကိုတော်သည်တနည်းအားဖြင့်ပြောမဆိုရင်အရှင်ယေရှုသည်ခရစ်တော်ဒီဟုသောအရှင်ယေရှုသည်ခရစ်တော်ဖြစ်တော်မူတယ်လို့ပေတရုကဖြေဆိုတာဖြစ်ပါတယ်အဲ့ဒီနေရာမှာပေတရုသုံးထားတဲ့ကိုတော်ဆိုတာကယေရှုတနည်းအားဖြင့်အရှင်ယေရှုကိုယဉ်ညွှန်းတာဖြစ်ပါတယ်ကျွန်တော်အနေနဲ့တော့ယေရှုလို့သုံးဆွဲရတာသိသဘောမကျတဲ့အတွက်ကြောင့်ကျွန်တော်ယေရှုဆိုတဲ့အမည်နာမရဲ့အရှိမအရှင်ဆိုတဲ့စကားလုံးလေးကျွန်တော်ထည့်ပေးခြင်းပါတယ်နော်အရှင်ယေရှုဒါမှမဟုတ်ယေရှုဖခင်လို့ကျွန်တော်သုံးခြင်းပါတယ်ဒါဆိုကြည့်အောင်ဒီအရှင်ယေရှုပေါ့ဒီနေရာမှာတော့ Jesus မြန်မာကျမ်းစာမှာတော့ယေရှုဆိုတာအရှင်ယေရှုရဲ့ပုဂ္ဂလိကနာမည်ဖြစ်ပါတယ်ပြန်ပြောမယ်ယေရှုဆိုတာအရှင်ယေရှုရဲ့ပုဂ္ဂလိကနာမည်ဖြစ်တယ်ကျမ်းစာထဲမှာပင်လင်ကျွန်တော်တို့ယေရှုဆိုတဲ့အမည်နာမကိုယူထားတဲ့သူ3ယောက်လောက်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပထမတစ်ယောက်ကတမန်တော်ဝတ္ထုခန်းကြီး73မှာကျွန်တော်ဖတ်ပြမယ်တမန်တော်ဝတ္ထုခန်းကြီး73မှာကျွန်တော်ဗမာတွေ့ရလဲဆိုလို့ရှိရင်အပိုင်ငယ်9မှာဘာယေရှုအမည်ရှိသောယုဒအမျိုးသားမိစ္ဆာပရောဖက်ဖြစ်သောနဝိဇ္ဇာအတ္တသမားကိုမြို့ဝင်မင်းတေရဂိပေါလုထံ၌တွေ့ကြ၏အဲ့မှာလဲဘာယေရှုအမည်ရှိသောဘာဆိုတာဟေဘရဲဘာသာစကားအရဆိုရင်သားဘာယေရှုဆိုတော့ယေရှုရဲ့သားလို့အမည်ရတဲ့ပုဂ္ဂိုလ်ပေါလုရဲ့သာသနာပြုခီးစဉ်မှာအနောက်ရှက်ပေးတယ်နောက်တစ်ယောက်ကောလောသဲဩဝါဒစာအခန်းကြီး4မှာကျွန်တော်ဖတ်ပြချင်ပါတယ်ကောလောသဲဩဝါဒစာအခန်းကြီး4
အပိုက်ငယ်30မှာရုတ်တုဟုခေါ်ဝေါ်သောယေရှုတို့သည်အဲ့မှာလည်းယေရှုတယောက်တွေ့ရတယ်ဒါတမန်ကျမ်းစာထဲမှာတော့အနည်းဆုံးဘာယေရှုရုတ်တုခေါ်သောယေရှုနဲ့နာဇရက်မြို့သားယေရှုဆိုပြီးယေရှုအမီနာမနဲ့တွဲပက်ပြီးလူပုဂ္ဂိုလ်3ယောက်တွေ့ရတယ်တကယ်တော့အကယ်၍များဗျာဖျားသခင်ပို့ဆောင်လို့ကျွန်တော်တို့ယေရုရှလင်မြို့ကိုရောက်ပြီးတော့မှဒီအစ္စရေးနိုင်ငံပေါ့နော်ဟလာအလဲပတ်ခီးစဉ်မှာကျွန်တော်သွားနိုင်မယ်ဆိုရင်ယေရုရှလင်မြို့မှာပဲဖြစ်ဖြစ်နော်ကျွန်တော်နာဇရက်မြို့မှာပဲဖြစ်ဖြစ်ဒီ21ရာစုခေတ်မှာပင်လင်ယေရှုဆိုတဲ့အမီနာမနဲ့လူပုဂ္ဂိုလ်တွေမြောက်များစွာကျွန်တော်တွေ့နိုင်အောင်မှာဖြစ်ပါတယ်ကျွန်တော်ပြောချင်တာဒီခေတ်မှာတော့ကျွန်တော်ခရစ်ယာန်တွေကတော့ယေရှုဆိုတဲ့နာမည်ကိုဘယ်သူမှမှတ်မဲ့ရဲဘူးဘာဖြစ်တော့ဖျားနာမည်ကြီးဟလားဖျားနာမည်ကြီးကိုငါတို့မှဲ့လိုက်ငါတို့ကိုများခိုက်မလားဆိုပြီးတော့မှတချို့ကမှတ်မဲ့ရဲတာတွေရှိလိမ့်မယ်ဒါပေမဲ့ယေရှုဆိုတဲ့နာမည်ကိုသာမှတ်မဲ့ရဲတာဗျာနော်နီစီတို့ရှလုံတို့ဂျေရက်တို့ဒါတွေလည်းမှဲ့နေကြတာပဲဒါလည်းတကယ်တော့ပြောမှဆိုဖျားနာမပါပဲနော်ဖျားနာမပဲဒါမှဲ့ချင်းမမဲ့ချင်းကိုကျွန်တော်မှားတယ်မှန်တယ်ကျွန်တော်မဆိုလိုဘူးအဓိကပြောချင်တာကယေရှုဆိုတာယုဒအမျိုးသားတစ်ယောက်ရဲ့တာမန်နာမည်ဖြစ်တယ်အရှင်ယေရှုတတ်တော်ထင်ရှားရှိတဲ့ကာလတုန်းကယေရှုတွေများလွန်အားကြီးလို့အရှင်ယေရှုကိုတိတိတန်တန်သိလို့ရအောင်နာဇရက်မြို့သားယေရှုဆိုပြီးတော့မှခေါင်းစဉ်တတ်ထားတာဖြစ်ပါတယ်ဒါယေရှုသည်ပုဂ္ဂလိကနာမည်ဖြစ်တယ်မဿဲ 1:21 တစ်ချက်လောက်ဖတ်ပေးပါမဿဲ 1:21သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားသည်မိမိလူတို့ကိုအပြစ်မှကဲချွတ်မြစ်သူဖြစ်သောကြောင့်ယေရှုဟူသောအမည်ဖြင့်မှဲ့ရမည်ဟုကောင်းကင်တမန်ဆို၏ဟုတ်ပြီဓမ္မဟောင်းမှာတော့ဟေဘရဲဘာသာစကားနဲ့ယောရှုလို့ခေါ်တဲ့အမည်ဟာဓမ္မသစ်ကာလမှာဂရိဘာသာစကားနဲ့ယေရှုဆိုပြီးခေါ်တာဖြစ်ပါတယ်ဟေဘရဲလို့ယောရှုဂရိလို့တော့ယေရှုအဓိပ္ပာယ်က God is salvation ဖျားသခင်သည်ကယ်တင်ခြင်းဒါကြောင့်ဓမ္မဟောင်းမှာယောရှုလို့ခေါ်တဲ့ဟေဘရဲနာမည်သည်ဓမ္မသစ်မှာယေရှုလို့ခေါ်တဲ့ Greek နာမည်နဲ့ဆိုလိုရင်းအဓိပ္ပာယ်အတူတူပဲဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဒီလိုပဲယေရှုသည်ပုဂ္ဂလိကနာမည်ဖြစ်ပြီးတော့ခရစ်တော်ကြတော့အရှင်ယေရှုရဲ့ဘွဲ့နာမတစ်ခုဖြစ်ပါတယ်ဟေဘရဲလို့တော့ခရစ်တော်ကို Messiah မေရှိယလို့ခေါ်တယ်ဂရိဘာသာစကားမှာတော့ Christos ခရစ်တော်လို့ Christ လို့ခေါ်တယ်ဒါကြောင့်မေရှိယနဲ့ခရစ်တော်ဆိုတာလည်းအဓိပ္ပာယ်အတူတူပဲမေရှိယဆိုတာဟေဘရဲလူမျိုးတွေရဲ့ဘာသာစကားနဲ့ခေါ်တဲ့အမည်နာမဖြစ်ပြီးခရစ်တော်ကြတော့ Greek ဘာသာစကားနဲ့ခေါ်တဲ့အမည်နာမဖြစ်တယ်အဓိပ္ပာယ်ကတော့ anointed one ဘိတ်သိက်ပေးခြင်းခံရသူပြန်ပြောပြရစီဟေဘရဲလူမေရှိယလို့ခေါ်တဲ့အမည်နာမသည် Greek ဘာသာစကားနဲ့ခရစ်တော်လို့ခေါ်ပါတယ်အဓိပ္ပာယ်ကတော့အတူတူပဲဖြစ်ပါတယ်ဆိုလိုရင်းအဓိပ္ပာယ်ကတော့ဘိတ်သိက်ပေးခြင်းခံရသူ anointed one ဒါကြောင့်ပေတရုကကိုတော်သည်ခရစ်တော်ဖြစ်တယ်လို့ဝန်ခံလိုက်ခြင်းပြောဆိုလိုက်ခြင်းပေတရုကအရှင်ယေရှုကိုခရစ်တော်လို့ဝန်ခံလိုက်ခြင်းဟာဘာကိုရည်ညွှန်းလဲဆိုလို့ရှိရင်เนาะကျွန်တော်တို့အတွက်လဲသင်ခန်းစာပေါ့ဒီ21ရာစုခေတ်ကြီးမှာလူတစ်ယောက်ကเนาะလူသားတစ်ယောက်ကဘုရားသခင်ဖန်ဆင်းထားတဲ့လူသားတစ်ယောက်ကဧဝံဂေလိသတင်းစကားကိုကြားပြီးတော့မှအရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့ဝန်ခံလိုက်တယ်ဆိုရင်ဘာအဓိပ္ပာယ်သက်ရောက်လဲဆိုရင်ယေရှုသည်အရှင်ယေရှုသည်ဘုရားသခင်ဤဘိတ်သိက်ခံသူလို့ကျွန်တော်တို့သဘောတူဝန်ခံလိုက်တာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်21ရာစုခေတ်ကြီးမှာဘုရားသခင်ဖန်ဆင်းထားတဲ့လူသားတစ်ယောက်ကအရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့သူနှုတ်ကနေဝန်ခံခဲ့မယ်ဆိုရင်ဝန်ခံလိုက်မယ်ဆိုရင်ဘာအဓိပ္ပာယ်တက်ရောက်နေလဲဆိုရင်အရှင်ယေရှုဟာဘုရားသခင်ရဲ့ဘိတ်သိက်ပေးခြင်းကိုခံထားရတဲ့သူလို့ဝန်ခံလိုက်တာ ਨੇ အဓိပ္ပာယ်အတူတူပဲဖြစ်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး4အပိုင်ငယ်18အပိုင်ငယ်19ကြည့်အောင်လုကာ4 18 19ထာဝရဘုရား၏ဝိညာဉ်တော်သည်ငါအပေါ်၌တည်တော်မူ၏အကြောင်းမူကားဆင်းရဲသားတို့အားဝမ်းမြောက်စရာတည်င်းကိုကြားပြောစေခြင်းဟာငါကိုပိသိပ်ပေးတော်မူပြီးကြေမွသောသူတို့၏အနာကိုပျောက်စေခြင်းဟာ၎င်းဖန်သွားချုပ်ထားလျက်ရှိသောသူတို့အားလွတ်ခြင်းအကြောင်းနှင့်မျက်စိကန်းသောသူတို့အားမျက်စိပြန်မြင်စေခြင်းအကြောင်းကိုပြစေခြင်းဟာ၎င်း
ညှင်းဆဲခံရသောသူတို့ကိုကယ်မစေခြင်းဟံ၎င်းထာဝရဘုရား၏မင်္ဂလာနှစ်ကာလကိုကြားပြောစေခြင်းဟံ၎င်းငါကိုဆေလွတ်တော်မူပြီးဟုလာသည် အမှအထူးသဖြင့်အပိုင်ငယ်18မှာတွေ့ရလိမ့်မယ်ခရစ်တော်သည်တန်ရှင်သောဝိညာဉ်တော်အားဖြင့်ဘုရားသခင်ရဲ့ဗိသိက်ပေးခြင်းကိုခံရတယ်ဒါကြောင့်အရှင်ယေရှုသည်ခရစ်တော်ဖြစ်တယ်လို့ပြောလိုက်ခြင်းဟာဝန်ခံလိုက်ခြင်းဟာအရှင်ယေရှုဟာဘုရားသခင်ဗိသိက်ခံထားရတဲ့သူလို့ကျွန်တော်တို့သဘောတူဝန်ခံတာနဲ့အတူတူပဲဖြစ်ပါတယ်နောက်ဒုတိယတစ်ချက်ကအရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့ထုတ်ဖော်ဝန်ခံခြင်းဟာဓမ္မဟောင်း prophet ပြုချက်များကိုပြည့်စုံစေတဲ့သူလို့ကျွန်တော်တို့ထုတ်ဖော်ဝန်ခံတာနဲ့အတူတူပဲဖြစ်ပါတယ်ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး24အပိုင်ငယ်44လုကာ24အပိုင်ငယ်44တစ်ချက်လောက်ကျွန်တော်တို့ကြားနာရအောင်တဖန်မိန့်တော်မူသည်ကားမောရှေ၏ပြည့်ညတ်တိကျမ်းစာ၌၎င်းပရောဖက်တို့၏ကျမ်းစာ၌၎င်းစာလံကျမ်းစာ၌၎င်းငါကိုရည်မှတ်၍ရေးထားသမျှသောအချက်တို့သည်ပြည့်စုံရမည်ဟုငါသည်သင်တို့နှင့်အတူရှိစဉ်အခါသင်တို့အားဟောပြောသောအကြောင်းအရာတို့ကိုကဤအကြောင်းအရာပေတည်းဟုမိန့်တော်မူ၏ယေရှုတင်တယ်တမန်ကျမ်းစာအထူးသဖြင့်ဓမ္မဟောင်း39ကျမ်းပေါ့ဓမ္မဟောင်း39ကျမ်းမှာပါတဲ့ prophet အရှင်ယေရှုနဲ့ပတ်သက်တဲ့ prophet ပြုချက်တွေဟာအရှင်ယေရှုလူစားတိခံတဲ့အမှုရာကနေအစပြုပြီးတော့မှကတိုင်မှာအသေးခံတဲ့အထိเนาะကောင်းကင်တက်ကြွတဲ့အထိတစ်ချက်ပြီးတစ်ချက်ပြည့်စုံလာတာဖြစ်ပါတယ်ပြည့်စုံနေတာဖြစ်ပါတယ်ဒါကြောင့်အရှင်ယေရှုကိုခရစ်တော်လို့ပြောလိုက်ခြင်းအပြင်ကျွန်တော်တို့ကဘာကိုဝန်ခံတာလဲဆိုလို့ရှိရင်အရှင်ယေရှုသည်ဓမ္မဟောင်း prophet ပြုချက်များကိုပြည့်စုံစေနေတဲ့ပုဂ္ဂိုလ်တော်မြတ်ဆိုတာကိုကျွန်တော်တို့ဝန်ခံနေတာဖြစ်ပါတယ်။နောက်အရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့ဝန်ခံခြင်းဟာတတိယမြောက်အချက်အနေနဲ့အပြစ်သားများကိုကယ်တင်ရန်ရွေးချယ်ခံရသောကယ်တင်ရှင်ဆိုတဲ့အမှုရာကိုကျွန်တော်တို့သဘောတူဝန်ခံနေခြင်းပဲဖြစ်ပါတယ်။1:15ခရစ်စမတ်မှာကျွန်တော်ကြားနေကြလူသိများတဲ့တရားဟောဆရာတွေဝင်ကားတဲ့အခါမှာကိုးကားမှုအများဆုံးကျမ်းပိုက်ဖြစ်ပါတယ်1:15ယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းငှာဤလောကသို့ကြွလာတော်မူသည်ဟုသောစကားသည်သစ္စာစကားဖြစ်၏အကျွင့်မဲ့ခံယူအပ်သောစကားလည်းဖြစ်၏အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏ယေရှုတင်တယ်အပြစ်သားများကိုကယ်တင်ရန်ရွေးချယ်ခံရသောကယ်တင်ရှင်အရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့ကျွန်တော်တို့နှုတ်ကနေသဘောတူဝန်ခံလိုက်ခြင်းဟာအရှင်ယေရှုဟာအပြစ်သားတွေကိုကယ်တင်ဖို့ကြွလာတဲ့ကယ်တင်ရှင်လို့ကျွန်တော်တို့သဘောတူလိုက်ခြင်းပဲဖြစ်ပါတယ်။ကဲနံပါတ်၄ချက်တစ်ချက်နော်ဗျာဒိတ်19အပိုင်ငယ်17ဗျာဒိတ်19အပိုင်ငယ်16ထိုအခါကောင်းကင်ဖွင့်လှစ်လျက်ရှိသည်ကိုငါမြင်လျှင်မြင်းဖြူရှိ၏မြင်းစည်းသောသူသည်သစ္စာဟုသောအမည်တမာဟုသောအမည်ရှိသည်ထိုသူသည်တရားသဖြင့်စီရင်တတ်၏16ဘယင်တို့၏ဘယင်သခင်တို့၏သခင်ဟုဘွဲနာမတော်သည်အဝတ်တော်၌၎င်းပေါင်တော်၌၎င်းရေးထားလျက်ရှိ၏အရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့မိတ်ဆွေနဲ့ကျွန်တော်ထုတ်ဖော်ဝန်ခံခြင်းဟာ၄ချက်တစ်ချက်အနေနဲ့တဖန်ကြွလာပြီးမြေကြီးအပေါ်၌သူ၏နိုင်ငံတော်ကိုတည်ထောင်မိဘယင်တကာတို့ရဲ့ဘယင်လို့ကျွန်တော်တို့သဘောတူဝန်ခံနေခြင်းပဲဖြစ်ပါတယ်ဟာလေလုယာအရှင်ယေရှုကိုခရစ်တော်လို့ပြောခြင်းသည်အရှင်ယေရှုဟာဘုရားသခင်ရဲ့ဗိသိက်ပေးခြင်းကိုခံရတဲ့သူလို့ဝန်ခံခြင်းအရှင်ယေရှုကိုခရစ်တော်ဖြစ်တယ်လို့ပြောခြင်းသည်ဓမ္မဟောင်း prophet ပြုချက်များကိုပြည့်စုံစေတဲ့သူလို့ဝန်ခံခြင်းအရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့ပြောခြင်းဟာအပြစ်သားများကိုကယ်တင်ရန်ရွေးချယ်ခံရသောကယ်တင်ရှင်ဖြစ်တယ်လို့ဝန်ခံခြင်းအရှင်ယေရှုဟာခရစ်တော်ဖြစ်တယ်လို့ပြောခြင်းဟာတဖန်ကြွလာပြီးမြေကြီးပေါ်မှာသူ့ရဲ့နိုင်ငံကိုတည်ထောင်မဲ့ဘုရင်တကာတို့ရဲ့ဘုရင်အနေနဲ့ကျွန်တော်တို့သဘောတူဝန်ခံခြင်းပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောမယ်ယေရှုနဲ့ခရစ်တော်သည်ပုဂ္ဂိုလ်နှစ်ယောက်မဟုတ်ပါဒါကြောင့်ယေရှုနဲ့ခရစ်တော်ကိုခွဲเสียရလည်းမလိုဘူးတွဲเสียရလည်းမလိုဘူးပူးเสียရလည်းမလိုဘူးယေရှုနဲ့ခရစ်တော်ဆိုတာပုဂ္ဂိုလ်တစ်ယောက်ပဲဖြစ်တယ်ယေရှုဆိုတာသူ့ရဲ့ပုဂ္ဂလိကအမိနာမဖြစ်ပြီးခရစ်တော်ဆိုတာသူ့ရဲ့ဘွဲ့နာမဥပမာကျွန်တော်ပြောမယ်သိက္ခာတော်ရဆရာဦးယောဟန်သိက္ခာတော်ရဆရာဦးယောဟန်
乌约翰ဆိုတာဒီဆရာရဲ့ပုဂ္ဂလိကအမည်နာမဖြစ်တယ်သိက္ခာတော်ရဆရာဆိုတာ title သူ့ရဲ့ဘွဲ့နာမတစ်ခုလို့ပြောရမယ့်အရာဖြစ်ပါတယ်ဒါဆိုရင်သိက္ခာတော်ရဆရာဒီပုဂ္ဂိုလ်တစ်ယောက်ဖြစ်ပြီးဥယောဟန်ဒီပုဂ္ဂိုလ်တစ်ယောက်အဲ့လိုသွားခွဲလို့မရဘူးသိက္ခာတော်ရဆရာဥယောဟန်ဆိုတာလူတစ်ယောက်တည်းပဲတစ်ယောက်တည်းမှာသူ့ရဲ့ပုဂ္ဂလိကအမည်နာမနဲ့ဘွဲ့နာမဆိုပြီးတိတန့်စီဖြစ်တယ်ဒီနှစ်ခုကခွဲเสียလည်းမလို့တွဲเสียလည်းမလို့ပူးเสียလည်းမလို့ဘယ်နဲ့တယောက်တည်းမှာဖြစ်တည်နေတာမှန်ပါတယ်ဥယောဟန်ဒီသိက္ခာတော်ဆရာဖြစ်တယ်လို့နော်ဒီသိက္ခာတော်ဆရာဒီလေဥယောဟန်ဖြစ်တယ်အဲ့ဒါတော့ခွဲလို့မရဘူးအခုကျွန်တော်တို့ကဘာဖြစ်သွားလဲဆိုရင်သိက္ခာတော်ဆရာကိုတတ်ဟလာခရစ်တော်ဆိုတဲ့ဘွဲ့နာမကြီးကတတ်ယေရှုဆိုတဲ့ပုဂ္ဂလိကနာမည်ကတတ်ဆိုပြီးတော့မှကျွန်တော်တို့ကအကြီးကျယ်ခွဲပြစ်လိုက်တာနော်ဒါကျွန်တော်ဒီနေ့ပြောမယ်ဒီမှားယွင်းတဲ့ဩဝါဒတွေကကျွန်တော်တို့ခေတ်မှာမဟုတ်ဘဲနဲ့ဗျာဒိတ်ကျမ်းကိုရေးခဲ့တဲ့တမန်တော်ရှင်ယောဟန်တို့လက်ထက်မှာကတည်းကဒီပြဿနာကရှိခဲ့ပြီးသားဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ရှင်ဟန်ဩဝါဒစာပထမဆောင်အခန်းကြီး1အပိုက်ငယ်22တစ်ချက်လောက်ကြည့်အောင်1ယော2 22မုတာကိုသုံးသောသူကအဘယ်သူနည်းယေရှုသည်ခရစ်တော်မဟုတ်ဟုညင်းပယ်သောသူဖြစ်သည်ခမဲတော်နှင့်သားတော်ကိုညင်းပယ်သောသူသည်အန်တီခရစ်ဖြစ်၏ရပြီဒီမှာတွေ့ရတယ်နော်မုတာကိုသုံးသောသူကအဘယ်သူနည်းတဲ့ယေရှုသည်ခရစ်တော်မဟုတ်ဟုညင်းပယ်သောသူဖြစ်သည်လို့ပြောပါတယ်ဗျာဒိတ်ယောဟန်တက်ရှိထင်ရှားရှိနေတဲ့ဒီ AD 90ဝန်းကျင်ကာလသူအမှုတော်ဆောင်ခဲ့တဲ့နေရာကအေဖက်မြို့သူနေထိုင်တဲ့အေဖက်မြို့မှာသူနဲ့ခေတ်ပြိုင်ပုဂ္ဂိုလ်တစ်ယောက်ရှိတယ်သူ့နာမည်က Cerinthus လို့ခေါ်ပါတယ်သူကတော့ Gnostic Christian တစ်ယောက်ဖြစ်တယ်ဒီ Cerinthus ကပြန်ပြောမယ်ဆိုရင်တော့သူဟာအီဂျစ်နွယ်ဖွား Gnostic Christian တစ်ယောက်ဖြစ်တယ်သူကဘယ်လိုတွင်တင်လဲဆိုရင်ဆော့ကကျွန်တော်ပြောခဲ့တဲ့ဟာလေယေရှုနဲ့ခရစ်တော်သူကခွဲပြောတာ Cerinthus ကခရစ်တော်ဗာတီဇန်ယေရှုအရှင်ယေရှုဗာတီဇန်ခံတဲ့အခါမှာအရှင်ယေရှုရဲ့အသက်တာပေါ်ကိုခရစ်တော်ကတက်ရောက်လာတယ်အဲ့တက်ရောက်မှုကြောင့်သူက3နှစ်နဲ့6လပြောင်ပြောင်မြောက်မြောက်နဲ့အမှုတော်ဆောင်နိုင်တယ်ကတိုင်တက်ခံဒီမှာတော့သူ့ပေါ်မှာဗာတီဇန်ခံတော့ကတက်ရောက်လာတဲ့ခရစ်တော်ဟာသူ့ကိုစွန့်ခွာသွားတယ်အဲ့လိုမျိုးတွင်တင်တဲ့အတွက်ကြောင့်ဓမ္မဝင်ဆောင်အတိုင်းဝိုင်းကအေဖက်မြို့မှာရှိတဲ့ဗျာဒိတ်ယောဟန်ကိုဗာတိုက်တွန်းလာတယ်ဆိုရင်ဟဲ့ဒီတိုင်းတော့မလွတ်ထားနဲ့တော့ယောဟန်ကြီးမင်းနေတဲ့မြို့မင်းအသင်းတော်ကြည့်နေတဲ့မြို့မှာပင်လေဒီယေရှုနဲ့ခရစ်တော်ဟာလာခွဲတဲ့တွင်တင်ချက်တွေရှိနေတာဟာအသင်းတော်အတွက်မကောင်းဘူးဆိုပြီးတော့မှရှင်ဟန်ဩဝါဒစာပထမဆောင်အခန်းကြီး2အပိုင်ငယ်22ထဲမှာဒီအကြောင်းအရာအနေနဲ့ပတ်သက်ပြီးတော့မှရှင်ယောဟန်ကလိုအပ်ချက်အရာသူခေတ်မှာရှိနေတဲ့မှားယွင်းတဲ့တွင်တင်မှုတွေကိုခြေပြက်လိုတဲ့အမှုအရာအနေနဲ့သူကရေးသားဖော်ပြတာဖြစ်တယ်။ Now ဆက်ပြောတာလေးကြည့်မယ်နော်။ तू ဆက်ရှင်းလင်းတာတိယောအခန်းကြီး9တိယောအခန်းကြီး9အပိုက်ငယ်6တိယောအခန်းကြီး9အပိုက်ငယ်6မှာလဲဗတ္တိဇံဗျာဒိတ်ယောဟန်ရဲ့ရှင်းလင်းချက်ကျွန်တော်တွေ့ရမှာဖြစ်ပါတယ်။ထိုသခင်ကရေအားဖြင့်၎င်းအသွေးအားဖြင့်၎င်းကြွလာသောသူတည်းဟုသောယေရှုခရစ်ပေသည်ရပြီထိုသခင်ကတဲ့ရေအားဖြင့်၎င်းအသွေးအားဖြင့်၎င်းကြွလာသောသူတည်းဟုသောယေရှုခရစ်ပေသည်လို့ပြောပါတယ်အဲ့မှာရေဆိုတာကခရစ်တော်ရေ၌ဗတ္တိဇံခံတဲ့အမှုရာကိုရည်ညွှန်းပြီးတော့သွေးကြတော့အရှင်ရှုကတိုင်ပေါ်မှာသက်စွန့်အသေးခံတဲ့ဖြစ်စဉ်ကိုရည်ညွှန်းတာဖြစ်ပါတယ်ဘာလို့သူအဲ့ဒီအဖြစ်ဖြစ်တစ်ခုရေအားဖြင့်ကြွလာတဲ့သခင်အသွေးအားဖြင့်ကြွလာတဲ့သခင်လို့ဘာလို့ပြောရလဲဆိုရင်ဒီ Cerinthus တို့ရဲ့တွင်တင်ချက်အရာဆိုရင်ရေ၌ဗတ္တိဇံခံတဲ့အချိန်မှာယေရှုအသက်တာထဲကိုခရစ်တော်သည်ရောက်လာပြီးကတိုင်မှာအသေးခံအသွေးသွန်းခံနီးမှာအဲ့ခရစ်တော်ကဆွန့်ခွာသွားတာ။အဲကြောင့်ဗျာဒိတ်ယောဟန်ကဘာပြောချင်တာလဲရေနဲ့ကြွလာတော်သူဆိုတဲ့ဗတ္တိဇံမင်္ဂလာခံတဲ့သူလဲယေရှုခရစ်ပဲအသွေးနဲ့ကြွလာတော်သူဆိုတဲ့ကတိုင်မှာအသက်ဆုံးအသေးခံတဲ့သူလဲယေရှုခရစ်ပဲဆိုပြီးတော့မှသူသည်ယေရှုနဲ့ခရစ်တော်ကိုမခွဲဘဲနဲ့
ဗတ္တိဇံခန္ဓာလည်းယေရှုခရစ်ပဲကတိုင်းမှာအသွေးသွန်းအသေးခန္ဓာလည်းယေရှုခရစ်ပဲဆိုပြီးတော့မှအဲ့ဒီခေတ်မှာဟလာအသင်းတော်ထဲမှာအနှောက်ယှက်ပေးနေတဲ့ Gnostic ဝါဒကိုသူကတမန်ကျမ်းစာအားဖြင့်ပြောင်မြောက်စွာသူကအလဲထိုးတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ချက်တော်မိတ်ဆွေအရှင်ယေရှုဟာခရစ်တော်ဖြစ်ပါတယ်ကျွန်တော်တို့အတွက်တော့ဒီအကြောင်းအရာကသိမသိတာပေမဲ့တမန်တော်ဝတ္ထုထဲမှာကျွန်တော်ကြည့်တဲ့အခါမှာတမန်တော်တွေတရားဟောတိုင်းမှာဒီအကြောင်းအရာကိုအဓိကထားပြီးဝေငှတယ်ဆိုတာကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ကျမ်းစာကိုကျွန်တော်တို့ကြည့်ရအောင်နော်တမန်တော်ဝတ္ထုအခန်းကြီး18တစ်ချက်လောက်ကျွန်တော်ကျမ်းစာလေးပေးခြင်းနဲ့တမန်တော်ဝတ္ထုအခန်းကြီး18အပိုင်ငယ်28တမန်တော်18ယေရှုသည်ခရစ်တော်ဖြစ်တော်မူကြောင်းကိုကျမ်းစာအားဖြင့်ထင်ရှားစွာပြ၍လူအပေါင်းတို့ရှေ့မှယူဒလူတို့၏စကားကိုအားကြီးစွာပယ်ဖျက်လေ၏ဒါကအဘောလုတရားဝင်ငှတဲ့အခါမှာယေရှုသည်ခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုသူပြောနေတာဖြစ်ပါတယ်ကဲနောက်တစ်ခုတမန်တော်တမန်တော်ဝတ္ထုခန်းကြီး7ပိုင်ငယ်3တမန်တော်7ခရစ်တော်သည်အသေးခံရမည်သေခြင်းမှထမြောက်ရမည်ငါဟောပြောသောယေရှုသည်ခရစ်တော်ဖြစ်သည်ဟုသောအကြောင်းအရာတို့ကိုရှင်းလင်းစွာဖွင့်ပြလေငါဟောပြောသောယေရှုသည်ခရစ်တော်ဖြစ်သည်ကျွန်တော်ပြောချင်တာကယေရှုနဲ့ခရစ်တော်ကိုပုဂ္ဂိုလ်2ယောက်လို့ခွဲပြောတဲ့မှားယွင်းတဲ့ဩဝါဒဆိုတာ21ရာစုမှာမှဝုန်းကနေဒိုင်းကနေပေါ်လာတဲ့ဩဝါဒတစ်ခုမဟုတ်ပါဘူးAD တရားမတိုင်ခင်ကတည်းကဒီတမန်တော်ဝတ္ထုထဲမှာတမန်တော်တွေအမှုတော်ဆောင်နေတဲ့ကာလမှာပင်အဲ့ဒီသွန်သင်ချက်တွေကအသင်းတော်တည်ရှိရာနေရာတိုင်းမှာပေါ်ပေါက်နေပြီဖြစ်ပါဒါကြောင့်ဒီ Gnostic ဝါဒဟာ21ရာစုခေတ်အသင်းတော်ခေတ်မှာအထဲမှာတော့သဘောထားအဟောင်းကြီးပေါ့အပြင်ကနေဝစ်စုံအသစ်ဝစ်ပြီးတော့ကျွန်တော်အသင်းတော်တွေထဲမှာအခုပြန်ပေါ်လာတာဖြစ်ပါတယ်ကျွန်တော်မြန်မာနိုင်ငံမှာပင်လင်းအတိတ်ကာလတုန်းကဧဝံဂေလိဝေငှတဲ့နေရာမှာဘုရားသခင်ကောင်းကြီးပေးပြီးတော့မှအောင်မြင်အသုံးပြုခဲ့တဲ့ဓမ္မဝန်ဆောင်တဦးဒီပင်လင်ယေရှုနဲ့ခရစ်တော်ကိုအကြီးအကျယ်ခွဲပြောနေပြီဖြစ်ပါတယ်။နောက်တချို့လည်းယေရှုနဲ့ခရစ်တော်ခွဲတာတွဲတာပူးတာတွေအကြီးကျယ်လုပ်နေတယ်။ဒီမှာကျွန်တော်ပြောချင်တာယေရှုနဲ့ခရစ်တော်ကခွဲเสียလည်းမလို့တွဲเสียလည်းမလို့ပူးเสียလည်းမလို့ယေရှုနဲ့ခရစ်တော်ကပုဂ္ဂိုလ်တစ်ယောက်တည်းပဲဖြစ်တယ်။ယေရှုသည်ခရစ်တော်ဖြစ်တယ်။ဒါပဲရိုးရိုးလေးပဲ။ယေရှုသည်ခရစ်တော်ဖြစ်တယ်လို့ပေတရုဝန်ခံတဲ့အခါမှာသင်ဟာမင်္ဂလာရှိတယ်ဒီအကြောင်းအရာဟာသင်ရဲ့အသွေးသားကဖော်ပြတာမဟုတ်ဘဲနဲ့ဟာလားဖခင်သခင်ကိုယ်တိုင်ကဖော်ပြတယ်ဆိုပြီးတော့မှမဿဲ16မှာဆိုရင်ပေတရုကိုအရှင်ယေရှုကမင်္ဂလာရှိတယ်ဆိုပြီးတော့မှဖော်ပြတာကိုကျွန်တော်ကျမ်းစာထဲမှာကျွန်တော်ဖတ်ရမှာဖြစ်ပါတယ်ဒါကြောင့်ဒီ21ရာစုနော်နောက်ဆုံးသောကာလအသင်းတော်ခေတ်ရဲ့နောက်ဆုံးသောအချိန်မှာကျွန်တော်ဒီဧဝံဂေလိတရားဝေငှနေရင်းနဲ့ဧဝံဂေလိတရားနဲ့အတူရောနှောပြီးကျွန်တော်တွေ့ရတတ်တဲ့ပေါင်းပင်နဲ့တူတဲ့တောပင်နဲ့တူတဲ့တောမျိုးစီးနဲ့တူတဲ့သွန်သင်မှုအမားခံယူမှုအမားတွေကိုလည်းကျွန်တော်တို့အလင်းသင့်တယ်လို့တိုက်ဖြတ်ဖို့လိုတယ်တန်ရှင်းရေးလုပ်ဖို့လိုတယ်တွန်းလှန်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျွန်တော်ရဲ့ဝေငှချက်အားလုံးကိုကျွန်တော်ဏိဂုံးချုပ်မယ်ဆိုရင်ကျွန်တော်ဒီနေ့ခေါင်းစဉ်တက်ထားတယ်ခရစ်တော်ဖြစ်တော်မူသောအစေခံကျွန်အဲ့အစေခံကျွန်ဆိုတာအရှင်ယေရှုဆိုလို့ချင်တာပါလေခရစ်တော်ဖြစ်တော်မူသောအရှင်ယေရှုနံပါတ်1မှာဖော်ပြခဲ့ပါတယ်အရှင်ယေရှုသည်အောက်ဖော်ပြပါပုဂ္ဂိုလ်များမဟုတ်ပါဗတ္တိဇံဆရာယောဟန်မဟုတ်ဘူး prophet အေလိယမဟုတ်ဘူး prophet တဘာဘာမဟုတ်ဘူးအရှင်ယေရှုသည်ခရစ်တော်ဖြစ်တယ် hallelujah အရှင်ယေရှုသည်ခရစ်တော်ဖြစ်တယ်အရှင်ယေရှုသည်သူ့ရဲ့ပုဂ္ဂလိကအမိနာမဖြစ်ပြီးခရစ်တော်သည်သူ့ရဲ့ဘွဲ့နာမဖြစ်ပါတယ်ဒါကြောင့်ဘွဲ့နာမဟာအဲ့ဒီပုဂ္ဂိုလ်ရှိလို့ပဲဘွဲ့နာမရှိတာဘွဲ့နာမသည်ပုဂ္ဂိုလ်နဲ့တွဲမှာပဲအတိတ်ပဲဖြစ်တယ်ရှိတယ်ဒါကြောင့်သွားခွဲလို့မရအောင်ယေရှုသည်ခရစ်တော်ဖြစ်တယ်ဒါကြောင့်ကျွန်တော်အတွက်တော့ဆုတောင်းတဲ့အခါမှာယေရှုခရစ်တော်လို့ပဲသုံးဆွဲခရစ်တော်ယေရှုလို့ပဲသုံးဆွဲကျွန်တော်အတွက်တော့ပြဿနာမရှိဘူးယူတွေအတွက်ကတော့ယေရှုသည်ခရစ်တော်ဖြစ်တယ်လို့လက်ခံဖို့ကသူတို့အတွက်အမတန်မှခက်ခဲတဲ့အရာဖြစ်ပါတယ်ဘာလို့လဲသူတို့သိတဲ့ယေရှုဟာနာဇရက်မြို့သားလက်သမားသားကိုယ်တိုင်လည်းလက်သမားခရစ်တော်ကတော့ဖခင်သခင်ဗိတ်သိက်ပေးထားတဲ့သူသူတို့ကခွဲမြင်တယ်ဂျူးလူမျိုးတွေက
အခုချိန်ထိတောင်မှတချို့သောဂျူးတွေကမေရှိယကိုမျှော်လင့်နေသေးပဲဖြစ်ပါတယ်မေရှိယကဒုတိယအကြိမ်တောင်ကြွလာတော့မယ်သူတို့ကပထမအကြိမ်ကြွလာချင်းတောင်မှမဖြစ်သေးဘူးလို့ထင်နေတဲ့ဂျူးဘာသာဝင်တွေဂျူးလူမျိုးတွေမြောက်များစွာရှိပါတယ်ဒါကြောင့်ကျွန်တော်ဒီနေ့ဖော်ပြချင်တယ်အရှင်ယေရှုသည်ခရစ်တော်ဖြစ်ပါတယ်အရှင်ယေရှုသည်ဖျားဘိတ်သိက်ပေးထားတဲ့သူအရှင်ယေရှုဟာဓမ္မဟောင်း prophet ပြုချက်တွေကိုပြည့်စုံစေတဲ့သူအရှင်ယေရှုဟာကယ်တင်ရှင်အရှင်ယေရှုဟာဘယင်တကာတို့ရဲ့ဘယင်ဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့နေ့စဉ်သက်တာမှာယေရှုဟာခရစ်တော်ဖြစ်တယ်ဆိုတာကိုယ်တိုင်ယုံကြည်ုံသာမကမိမိနဲ့ထိတွေ့ဆက်ဆံတဲ့လူမှုအတိုင်းဝိုင်းထဲမှာအရှင်ယေရှုဟာခရစ်တော်ဖြစ်ကြောင်းပြန်လဲလက်ဆင့်ကမ်းဝင်ငါခြင်းအဖြစ်ဘုရားသခင်အမှုတော်မြတ်ထဲမှာကျွန်တော်တို့အာယူရရင်ပြီးတော့မှပါဝင်ကြဖို့ရန်ကျွန်တော်နှုတ်ကတော်အဖြစ်တိုက်တွန်းအားပေးဖော်ပြခြင်းပါတယ်နှုတ်ကတော်အဖြစ်အသက်တာဒီပေါ်မှာဘုရားသခင်အသက်ပြန်ပြန်လဲကောင်းချီးပေးပါစေခဏလေးဆုတောင်းအနံ့မှုဖြစ်ပါတယ်ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ကိုချီးမွမ်းတယ်ဒီကနေ့မှလဲနာမတော်နဲ့အတူတူကဆုယုံပြီးတော့မှခရစ်တော်ဖြစ်တော်မူသောအစေခံခြင်းဆိုတဲ့ခေါင်းစဉ်နဲ့အရှင်ယေရှုဟာခရစ်တော်ဖြစ်ကြောင်းသားတို့သည်အခြေတဝင့်လေ့လာခဲ့ကြပါတယ်ဒီသင်ခန်းစာအဖြစ်အသက်တာအသီးသီးကိုကောင်းကြီးမင်္ဂလာဖြစ်စေသောကြောင့်ယေရှုတင်တယ်လို့မိမိတို့အသက်တာအသီးသီးမှာခံစားတဲ့ကောင်းကြီးမင်္ဂလာများကိုအခြားတစ်ပါးသောသူများအားပြန်လည်လက်ဆင့်ကမ်းဝင်ငါခြင်းအဖြစ်ကောင်းကြီးမင်္ဂလာကိုပြန်လည်စီးဆင်းစေတဲ့သူတွေဖြစ်စေဖို့အသက်တာအသီးသီးကိုဘုရားရှင်ကောင်းကြီးပေးလက်မဆပါဒါတို့ရဲ့တမန်ကျမ်းစာလေ့လာခြင်းအမှုရာကိုလက်တော်၌ပြန်လည်ဆက်ကပ်တဲ့အခါမှာယေရှုတော်ကြီးမားကြောင်းဝန်ခံတဲ့ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ